ကျွန်ုပ်ဒီဘီရန်ကင်းကွာချမ်းသာရပါလို့စိတ်ဆင်းရဲခြင်းကင်းရပါလို့ကိုဆင်းရဲခြင်းကင်းရပါလို့ကိုဝန်ကိုတာကိုခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို့ကျွန်ုပ်၏မိဘနှစ်ပါးဆရာသမားအားလုံးညာတကာမိတ်ဆွေအားလုံးတရားကျင့်ပုံများအားလုံးဘီရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းရပါစေကိုယ်ဆင်းရဲခြင်းကင်းရပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေ။ဤအရာတွင်မှမိတည်နေထိုင်ကြသောယောဂီသူတော်စင်အားလုံးဘေးရန်ကင်းကွာချမ်းသာကြပါစေ။စိတ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေ။ရန်တွင်မှမိတင်းနေထိုင်ကြသောယဟန်တမဏိအားလုံးသူတော်စင်အမျိုးသားသူတော်စင်အမျိုးသမီးအားလုံးဘေးရန်ကင်းကွာချမ်းသာကြပါစေ။ကဲဒီမတန်တန်ပြည့်စုံရှင်တည်ရန်ဒီကံပြည့်စုံနေ
မြင့်ကုန်မှုပွဲပြီးဒီလိုခမင်းများဖြစ်နေတဲ့အလားလာတွေကလည်းပေါ်လာတယ်။ဒါကြောင့်ဒီလိုမြင့်ကုန်မှုတွေမဖြစ်စီပွဲတခုကြီးတို့တစုကြီးတို့ပြည့်ရှင်ကခေါ်ကြထတော်မူတဲ့ဒီကြောင့်ဒီလိုနိဗ္ဗာန်သို့သွားရလမ်းကြောင်းကိုဒုက္ခတစ်မျိုးငါကတစ်မျိုးဒုက္ခတစ်ပုံငါကတစ်ပုံဒီလိုနိတိတွေအစုံစုံဖြင့်ညွန်ပြပြတ်တာနေခြင်းဆိုတဲ့လုပ်ငန်းခွင်ကိုဘောတော်ရဲ့ရည်တော်များနဲ့မရှိသင့်ဘူးလို့သဘောပေါက်ထားတာလည်းအကြောင်းတစ်ခုဖြစ်ပါလေ။အဲဒီလိုအကြောင်းတွေကြောင့်ဒီတရားတွေကိုကျင့်စဉ်ပိုင်းမှာလည်းညီညွတ်ရေးညွန်ပြပြတ်တဲ့ဒီအပိုင်းမှာလည်းညီညွတ်ချက်ရှိရေးဆိုတဲ့ဥတည်ချက်နဲ့ဒီတရားစကားကိုမူလကကျင့်ပါဖို့ညီရခဲ့ပါလေ။သို့တော်လည်းဘုရားရှင်မွေးဖော်တော်မူရာဖြစ်တဲ့လုံမဏိဥယျာဉ်ကိုပရမတော်ရွေးချယ်ခဲ့မိတယ်။အကြောင်းကဘုရားရှင်မွေးဖော်တော်မူရာဒေသဖြစ်ခြင်းဆိုတဲ့အကြောင်းပြတဲ့ကလည်းတစ်ခုဖြစ်တယ်။နောက်အကြောင်းပြတဲ့ကတော့ဒုလုံမဏိဥယျာဉ်အတွင်းမှာဘုရားရှင်ရဲ့ဂုဏ်တော်ကြီးတွေရေကိုအာရုံယူပြီးတော့ဘုရားရှင်ရဲ့တရားတွေကိုပရိသတ်လေးပါးနဲ့ကင်းကင်းဝေးဝေးလူသူပြိတ္တအနောက်အချက်ကိဝေဖြစ်တရားဘာဝနာဒီကိုဇောက်ချက်ပြီးအထုကြမယ်ဆိုရင်တရားဒီလည်းတုတ်တဲ့လည်းမဲ့တဲ့ဥတည်ရလည်းပါပါလေသို့သောဆံမီရွေးချယ်ဖို့ရဥတည်ခြင်းအခင်ခါတုံးကဒီဘဘုန်းတော်ကြီးကြောင့်ကိုအချုပ်စင်္ကပုံမှာရှိတဲ့ဒါယကဒါယကမတစုတို့ကအကြဉာဏ်ပေးကြပါလေသူအကြဉာဏ်ပေးတဲ့အတိုင်းဒီဘေကုဏ္ဏီကြောင့်ကိုရွေးချယ်ခဲ့မယ်ဆိုရင်ယောဂီရှင်ယောဂီယဟန်ယောဂီရှင်ယောဂီလူယောဂီပရိသတ်သောကောဘယ်ရင်ဘယ်မြတ်အထုတ်နိုင်ပါမလဲလို့စူးစမ်းလိုက်တဲ့အခါအ ਨੇ ဆုံး200ကျော်လောက်ထောင်ထောင်ကြီးကြီးနေလို့ရတယ်အထုတ်နိုင်တယ်ဆိုပြီးတော့ဒီလိုပြောတော့သဘောတူလိုက်ပြီဒါကတစ်ချက်နောက်တစ်ချက်ကတော့လုံမဏိဥယျာဉ်ရဲ့အတွင်းမှာလားလုံမဏိဥယျာဉ်ရဲ့အပြင်ဘက်မှာလားလို့သူတရားမေးကြည့်လိုက်တဲ့အခါတောင်ယူဆောင်ရွက်ပေးမဲ့ပုဂ္ဂိုလ်ကြီးကလုံမဏိဥယျာဉ်ရဲ့အတွင်းသို့မဟုတ်လုံမဏိဥယျာဉ်ရဲ့အပြင်ဘက်ဆိုတာကိုနားမလည်ဖြစ်တယ်။ဒါနားမလည်တော့ဒီချလိလောဘသုတိကအကြောင်းကြားလိုက်တယ်။တကယ်တော့ဒီလိလလိုက်တဲ့အချိန်ခါကျတော့အခက်အခဲပြဿနာလေးတွေကကြုံများများဖြစ်လာတယ်။လုံမဏိဥယျာဉ်ပြင်ပမှာဖြစ်နေတဲ့ကာလနဲ့နေတဲ့တိတ်ဆိတ်မှုမရှိဘူးဒါကအကြောင်းတစ်ခု။ကိုယ်မြင်နေမှာဖြစ်နေတဲ့အတွက်အရေးအဝါသာတစ်ပင်ကလည်းမရှိဘူးဒါကအကြောင်းတစ်ခု။နောက်အကြောင်းတစ်ခုကသံဝပမာဏကိုတိုင်းကြကြည့်လိုက်ကြတော့ဒီမဲ့ဘုန်းတော်ကြီးဒီနေ့မှဒီချိန်ဆူဝေးတဲ့အခါအပတ်3000ခန့်တင်းတုံးခဲ့တဲ့အဆောင်ဖြစ်ရဲ့ဆိုတော့ကျွန်တော်ကြည့်ကြတယ်လို့အောက်မေ့ကြည့်တယ်။တကယ်လက်တွေ့သိချတော့လေ့လာပါဆိုတော့အခန်းက35ခန်းရှိတယ်36ခန်းဆိုတာအဲဒီအခန်းကြီးမှာတခန်းတစ်ခန်းမှာ၅ပါးလောက်ပဲနေနိုင်တဲ့အလားလားရှိတော့ရှင်ကြီးဝါကြီးကိုဒီလိုအခန်းထဲမှာစုပြုံပြီးထားတယ်ဆိုတော့ဒါကလည်းမလျော်ဘူးလို့သဘောပေါက်တယ်နောက်တစ်ခုယမန်ညက်ကအိန္ဒိယမှာမိုးခေါင်ခဲ့တယ်မိုးခေါင်လိုက်တဲ့အချိန်ခါမှာအိန္ဒိယမှာပါရင်ဖြစ်လာလဲဆိုတော့လူယတိမတအားပူပြင်းတယ်။ပူပြင်းလိုက်တဲ့ခင်ဗျာမှာဒီဘက်ဒီဟိုဘက်ကနေပြီးတော့ဘုံမေအတိပတ်တော်ပုံရှိနေတဲ့အိန္ဒိယကန်းကြီးပြည်ကန်းကြီးကနေပြီးတော့လေဒီတအားဆုတ်တိုက်လိုက်တဲ့အခါဒီအိန္ဒိယလူမြေမှာရှိတဲ့အပူတိုင်းကြီးကဟိမန္တန်ကိုပြည်ရင်တော့ဟိမန္တန်တောင်နဲ့မလမ်းမကမ်းမှာတည်ရှိနေတဲ့ဒီကမိလောနေပြီးတော့ဒီရှိတဲ့ဒေသဖြစ်တဲ့ပန်ဝန်းကျင်ကြီးမှာအထူးသဖြင့်လုံမဏိဥယျာဉ်ပန်ဝန်းကျင်ကြီးမှာအပူလိုက်ကခုံနေတဲ့ဘက်ကြောင့်လေဒီအပူတွေကဟိမောတာကအင်းလုံးတော့ဟိမောတာတောင်ကိုကျော်လွှမ်းနေတဲ့ဆောအမရှိတော့အဲ့ဒီဟိမောတာတောင်ထေကျွေးမှဒီအပူလိုက်ကခုံနေတဲ့ဘက်ကြောင့်အသက်ကြီးတဲ့ပုဂ္ဂိုလ်များနဲ့ဒီလိုပုဂ္ဂိုလ်တွေဇမိုင်းချွတ်တဲ့ပုဂ္ဂိုလ်တွေတော့ခမင်းများဒီအပူလိုက်တံကိုမခံနိုင်တဲ့အတွက်တည်ကြည်ပစ္စည်းထွက်ကြတယ်အထူးသဖြင့်ညဘက်အိတ်နေတဲ့အချိန်ခါမှာတော့လေအသက်ယူလို့မောရတဲ့ပြထပြီးပြီးတဲ့အခါမှာဘိုင်းကလေးလဲပြီးနေတဲ့ပုံကိုအများကြီးရှိလာတယ်ဆိုပြီးပြောတယ်ဒီတော့
ကိုယ်ကတရားစကံတော့ကျင့်ပါတယ်။ဒါကြောင့်ဘုန်းကြီးများကအများကြီးလုပ်ရမယ်ဆိုတော့ပုံစံကျတော့သိပြီ။မဟာမုလို့သဘောပေါက်တာဒါလည်းအကြောင်းတခုပါတော့ပါလေ။နောက်အကြောင်းတခုကတော့တန်ခါအမှန်ရှိတဲ့အတွက်လင်းရင်ကနေဗီဇာကတ်ကိုတွက်ချက်ကြည့်လိုက်တဲ့အခါဒေါ်လာ9သိန်းလောက်ပြတယ်။ကုဒီရလုံးမင်းဥယျာဉ်ကိုကြွမဲ့ပုံကိုစည်ရင်ခောက်လိုက်တော့သူလဲလိုက်မယ်ငါလဲလိုက်မယ်သူလဲပန်းတဲ့နေငါလဲပန်းတဲ့နေဆိုပြီးစည်ရင်တင်ပြလိုက်တာကြတော့ယဟန်တန်ခါဘိုင်းက120ကျော်လောက်ရှိတယ်ဆယ်လေးဘိုင်းနဲ့ဒီလိုက်ချင်းဘိုင်းမှလည်း100ကျော်လောက်အထိရှိတယ်ဒီတော့အလုံးပေါင်းလိုက်မယ်ဆိုရင်ဘိဒါက200ကျော်လောက်ရှိတော့အဲ့100ကျော်လောက်နေနိုင်တဲ့အစောပမာဏကလည်းထိုကြည့်ပဲပုံတော်ကြီးကြောင့်မရှိဖြစ်တယ်100ကျော်လောက်လူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အပ80အတွက်ဒေါ်လာ9သိန်းလောက်ကုန်ကြမယ်ဆိုရင်200ကျော်ဆိုတော့ဒေါ်လာက35သိန်းဒေါ်လာ30ဝန်းကျင်လောက်အထိကုန်ကြမယ်။ဘာဖြစ်လို့လဲ။ဆိုင်းရီတောင်ကြီးရှိသည်။ဆိုင်းရီတောင်ကြီးလည်းဒီဘက်ကတောင်ဝင်ရောက်မှဖြစ်တယ်။ဖြစ်တော့ပုဂ္ဂိုလ်ဒီကိုသိပြီးတော့တောင်ဝင်ကြီးတဲ့လုံမန်းခွင်ကိုသိတောင်မပေးခြင်း။မပေးခြင်းတဲ့အချိန်ကကြတော့ဘယ်လိုလုပ်မလဲဆိုပြီးဖြစ်လာတော့ဘုန်းကြီးစင်ကာပူရောက်မှာပဲအဖြေပေးပါမယ်ဆိုပြီးတော့ဒီလိုပဲသဘောထားခဲ့တယ်။သို့တော့ဒီဥစီရတော့အရိယဓမ္မတို့ကလည်းသူတို့နောင်ရနမှာကျင့်ဖို့ဆိုပြီးလမ်းဖိတ်ကြတယ်။နောင်ရနအချင်းချင်းကိုကြည့်လိုက်တဲ့အချိန်ကမှမူလကကြောင်းတရားပဝန်းကျင်တော့ရှိပါတယ်။နောက်တော့ဘုန်းကြီးရောက်ပြီးတော့စင်ကာပူတို့မလေးရှားတို့စသဖြင့်တရားဓမ္မတို့ကဝိုင်းပြီးလှည့်တော့ကြောင်းအလုံး40ကျော်လောက်ထပ်တိုးလာတယ်။သုံးလိုက်ရင်တော့အလုံးပေါင်း140ကျော်လောက်ရှိတယ်။ဒီ140ကျော်လောက်ကိုဒီကတန်ခါက140မကဖြစ်တယ်။ဒီလည်းရှင်ကယဟန်ကပေါ့ရင်100ကျော်လောက်သုံးမယ်ဆိုတော့ဟိုမှာရှိတဲ့ပုဂ္ဂိုလ်ကြီးကအကုန်လုံးဖယ်ပေးရမယ်ပုံစံဖြစ်တယ်။ဒါကလည်းမလျော်တဲ့လုံမန်းပဲတစ်ခုဖြစ်သွားပြန်တယ်။ဒါနဲ့ဒီဟိုကရွေးချယ်မှုကိုလည်းရပ်ဆိုင်လိုက်တော့မလုံဘဲနေဖို့အစီအစဉ်ချက်ပြီးတဲ့သို့တော်လည်းမလုံဘဲမလီလို့ဖြစ်တဲ့အကြောင်းလေးကြီးကခန္ဓာကတရားပိုင်းဆိုင်ရာပြန့်တဲ့လုံငန်းခွေအပိုင်းနဲ့ဒီလပိုင်းဆိုင်ရာလုံငန်းခွေအပိုင်းတကားလည်းအကြောင်းတစ်ခုဖြစ်သွားတယ်။နောက်တစ်ခုအဖွဲ့မှာဒီတရားသင်္ခန်းပြုမှုရဲ့အတွက်ဖွဲ့စည်းထားတဲ့အဖွဲ့ကဤသူဓမ္မလာရောက်ပြီးလွတ်တန်းထားတဲ့ဘာသာပစ္စည်းတွေကလည်းတော်များနေတော့အယုဒ္ဓရေကိုသင်္ခန်းမဖြစ်ဘူးဆိုရင်သူတို့အပေါ်မှာအမြင်လွင်မမှုတွေကအများဆုံးဖြစ်နိုင်တယ်ဆိုပြီးအကြောင်းပြပြီးအနိယာယမရဖြစ်အောင်လုပ်ဖို့ပြောင်းထားကြတဲ့အတွက်နောက်ဆုံးတင့်ရောက်ဆုံးမြတ်ကတော့ဒီဖောက်ပဲဖြစ်တယ်ဆိုပြီးဖောက်ကိုပြန်ရွေးချယ်ခဲ့ခြင်းဖြစ်ပါတယ်နော်အဲဒီတော့ဒီလိုရွေးချယ်တဲ့ပုံမှန်ဒီညကတော့တရားနဲ့ပတ်သက်ပြီးဆွေးနွေးတဲ့ပွဲကိုဒီညကစတော့ဒီနေ့မှအမှန်တကယ်ဆင်ရကြည့်တဲ့နဲ့ပတ်သက်ပြီးတည်လို့တဲ့အချက်အခက်ခဲဖြစ်နေတဲ့အချက်သို့မဟုတ်တရားပြတဲ့အချိန်ကမှဖြစ်ပေါ်နေတဲ့အခက်ခဲဓာတ်ရည်ကိုဥမ္မာလေးဆွေးနွေးကြဖို့ဖြစ်ပါတယ်နဗ္ဗမကတော့ယုံပဲတစ်ခါတော့နံပဲဟိုနောက်တနည်းမှာတော့ပြိစ္ဆာသမှုပါပဲနောက်တနည်းမှာတော့လက္ခဏာရိသရုပ်ကပဲနောက်တနည်းမှာတော့ဝိပဿနာပိုင်းစသဖြင့်သင်တယ်လို့ဝိပဿနာပိုင်းမှာတော့နှစ်ရက်လောက်ဖြစ်ခြင်းလည်းဖြစ်တော့ပါလိမ့်မယ်အဲဒီလိုဆွေးနွေးကြဖို့နည်းနည်းအစီအစဉ်ချထားပါတယ်နော်ဒီညတော့ဒီသမထပိုင်းကစဆွေးနွေးကြမှာဖြစ်တယ်အဲဒါဒီသမထပိုင်းကိုဆွေးနွေးတဲ့အချိန်ခါမှာမိမိတို့မှဖြစ်ပေါ်နေတဲ့အခက်အခဲဒီကိုလည်းပြင်ပြပြီးဆွေးနွေးလို့ကဆွေးနွေးနိုင်ပါလေ။သို့မဟုတ်မိမိတရားပြန့်နာနေတဲ့အချိန်ခါမှာယောဂီဒီသံဃာမှဖြစ်ပေါ်နေတဲ့အခက်အခဲဒီကိုမိတို့မိပုံဖြည့်ချင်းပေးတဲ့နည်းဆိုတဲ့အချက်နဲ့ပတ်သက်လို့လည်းဆွေးနွေးလို့ကဆွေးနွေးနိုင်ကြပါလေ။နော်။အဲဒီတော့ညဘယ်ချက်ကနေစပြီးဆွေးနွေးခြင်းလဲဆိုတဲ့ဘုခုစပ်ပြီးတော့စာဖြစ်ပြင်ပြလို့ကပြင်ပြနိုင်ပါလေ။သို့မဟုတ်နုတ်ဖြင့်ထံပြီးမေးလို့လည်းမေးမြန်းနိုင်ကြပါလေ။ယဟန်တော်ဘိုင်းကဆက်ပြီးမေးမြန်းဖို့တပည့်တော်ဖိတ်ကြားပါတယ်ဗျာ။ဒီတော့သမထနဲ့ဘိုင်းနဲ့ပတ်သက်ပြီးမေးပြောလို့ပါလေဗျာ။ဆရာဘုရားတမညခဏတုတ်တံဟောတဲ့ဆုံးမှာလည်းမိန်တော်မိန့်ခဲ့ပါပါလေ။ယောဂီတော်များများမှာသမာဓိအကောင်းလာတဲ့ခါမှာမျက်စိရှိမှာစဉ္ယံညောင်ကြောင်ညင်ကြောင်ကြီးတွေပေါ်လာပါလေအဲ့ဒီရောင်ကြီးကဆရာတော်ဘုရား
ဓမ္မယောပညာယောလို့သမီးရပါလားသုတ္တံဘုရင်ခံဟောကြားပြပါလေ။နောက်တစ်ခါဆရာတော်ဘုရားတပည့်တော်များပြီးခဲ့တဲ့ဆင်းရဲကြော်ကြော်တပည့်တော်ယောဂီဘုရားကဓမ္မတိတာကလာတဲ့အကြီးအကျယ်အောင်ပြတာယောဂီပြောက်ဘူး။ဆရာတော်ဘုရားအဲ့ဒီမှာမင်းနေပါလေဒီနေ့ရှိမှာလက်ရှိဒီမှာကျင်ကျေနင်းအောင်ပြင်းနင်းအောင်ပြင်းပြေရောင်ကြီးတွေပေါ်နေ။အဲ့ဒီနင်းအောင်ကိုဆရာတော်ဘုရားကရှင်မြတ်ရဲ့ပညာတတ်တဲ့ဒီနာမှာခွန်ကြီးလည်းရှိတယ်ဆိုပြီးတော့ဗိဒ္ဓလို့ဆရာတော်နာမည်ပေးပါဆရာ။အဲ့ဒါနဲ့ဆက်ပြီးတော့ဆရာတော်ဘုရားအများလူမိုက်သိအောင်ရှင်းလင်းဖြေရဟောကြားဖို့သင်ကြားဖို့ပြန်ပြန်သင်ပေးနေပါရနော်။ဒီလျောင်းနေဘေဘုံဘေဘုံဂဏိနာအဖြစ်ဖြစ်ပေါ်လာတဲ့ဆိုတော့ကိုကြကြနေတဲ့နားလည်းနိုင်ဖို့အတွက်နမူနာအနေနဲ့ဩဒရကတဲ့သရုဒ္ဓံလောက်အထိမှုစားပါသို့သရုဒ္ဓံကထလိုက်ပြီးအချိန်ခါမှာသရုဒ္ဓဇန်စိတ်ကြောင့်ဖြစ်ပေါ်နေတဲ့စိတ္တရုပ်ပလတိဒီလိုလုံးပြန့်နှံ့တော့တာကိုမြင်အောင်ကြည့်ပါဆိုပြီးခိုင်းလိုက်တယ်ဒါတော့တမကောအဲ့ဒီသိဉ္ဇာယုတ်ကလတိုင်းမှာပါနေတဲ့ဝဏ္ဏတပြုပါရောကလတကုတကုကိုတခွင့်ကြည့်ပြီးပထမယောဘတိဇောပါရောဝဏ္ဏကန္တရတ္တဩဇာဆိုပြီးသဘောတရားရှိကုန်စီရှိနေလေတော့ကလတိုင်းမှာပါနေတဲ့ဝဏ္ဏတယူပါယုံဒီကဘာတုရကြီးလင်တောက်ပါတဲ့သဘောရှိတယ်ကလတကုမှာဒီရှိနေတဲ့ဝဏ္ဏတယူပါယုံအယောင်လေးနဲ့နောက်ကလတကုမှာဒီရှိနေတဲ့ဝဏ္ဏတယူပါယုံအယောင်လေးတို့ပွတ်ချုပ်ဖြစ်ခဲ့ပြီးလောနိကသဖြစ်ပေါ်နေတဲ့အခါအလင်းယုံလေးကိုတစ်ချက်ထဲလို့ပြစ်စက်တဲ့အံတွေမှာပြည့်မြင်ကြပါလေ။သို့သော်စေတနာယုတ်တို့ရဲ့သွားအားကပြစ်စက်တာမှားတာဖြစ်နေတဲ့ဆွမ်းအားရှိတဲ့ခန္ဓာကိုယ်ရဲ့ပြစ်ပတ်မှာဖြစ်နေတဲ့ဆွမ်းအားမရှိ။မရှိတဲ့အချိန်ခါကျတော့ခန္ဓာကိုယ်ပြင်ပအဖြစ်ပြန့်နှံ့ပြီးထွက်ခွာသွားတဲ့အလင်းရောင်တွေဟာဘာတွေလဲ။ဒါကတော့ဗိဒ္ဓအလင်းရောင်ဆိုပြီးတော့သံမအဖြစ်ပြောတာကသူလည်းပညာရောဉာဏ်ရောဆိုပြီးတော့အင်ကုထုသရုကနိဗ္ဗာန်အာဘတုဒ္ဒအလောကတုဒ္ဒစတဲ့ထုံထုံတုဒ္ဒနိမောပြည့်ရှင်ကိုရိုရင်ကဟောကြားထားတော်မူခဲ့ပါတယ်။အဲဒီအလင်းရောင်တွေကဘာတွေလဲလို့ပြန်ပြီးမေးလိုက်တဲ့အခါခန္ဓာကပြောခဲ့တဲ့ဩဇာကတိုင်းခဲ့ဆိုသောသရုပ်ဓာတ်ကံသမာဓိဒါကတော့နမုန်းနဲ့ပြောတာပါနော်ဥပ္ပဇာတသမာဓိကြောင့်လည်းအလင်းရောင်ကြီးဖြစ်နေပါတယ်ပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိစတဲ့ဇန်သမာဓိဒီကြောင့်လည်းအလင်းရောင်ကဖြစ်နေတယ်သို့သောစောင့်ရင်ကတော့သရုပ်ဓာတ်ဇန်သမာဓိစတဲ့အထေပဇန်သမာဓိဒီကြောင့်ဇန်သမာဓိကြောင့်ဖြစ်ပေါ်နေတဲ့အယောင်အလင်းကြောင့်အယောင်လေးကပုံပြီးတောက်ပါတယ်။ဘယ်လိုတောက်ပါသွားတယ်ဆိုတော့ခုနကသရဏဇန်သမာဓိကဲ့သို့သောဇန်သမာဓိကြောင့်ဖြစ်တဲ့စိတ္တယုဂရကြီးကဒီလိုအနံပြဖြစ်ပါတယ်။စိတ်ရဲ့ခန္ဓာတိုင်းစိတ်ရဲ့ခန္ဓာတိုင်းဒီနည်းပြောရင်တော့ဘုလိုသရုပ်ထာဇန်ကဲ့သို့သောဇန်စိတ်ရဲ့ခန္ဓာတိုင်းစိတ်ရဲ့ခန္ဓာတိုင်းဒီမိမိတို့ဖြစ်ဆဲဖြစ်တဲ့ဥပကာလတိုင်းဥပကာလတိုင်းမှာစိတ်ကြက်ဆက်ရုပ်ကလံပေါင်းများစွာမဖြစ်စေနိုင်ပါလေ။စိတ်တစ်ခုတစ်ခုသည်စိတ်ကြက်ဆက်ရုပ်ကလံပေါင်းများစွာမဖြစ်စေနိုင်တဲ့အသောအာရှိတွေတို့မျက်စိတမင်လျှောက်ရတဲ့ခေါ်ဆိုအပ်တဲ့အချိန်ကာလအတွင်းမှာပဲစိတ်ကြက်ခန္ဓာဘောင်းကရေတသိမ်းမကဖြစ်ပြီးပြနေတဲ့အသောအာရှိပါသူကလေးတိမ့်မကသောစိတ်စိတ်ကြခန္ဓာတိုင်းကမိမိတို့ရဲ့ဥပကံတိုင်းဥပကံတိုင်းမှာစိတ္တဇယုကလပေါင်းများစွာကိုဖြစ်စေနိုင်တဲ့သောအားရှိကြပါတယ်။ဒီသရုပ်တဇန်သမာဓိကဲ့သို့သောဇန်စိတ်ဒီကိုယ်တော်ပဏိတစိဆိုပြီးဒီလိုခေါ်ပါတယ်။သရုပ်တဇန်သမာဓိကဲ့သို့သောဒီလိုမုံမြတ်အစဉ်တန်းမြင့်တည်တဲ့ပဏိတစိတ်ကြဒီကြောင့်ဖြစ်ပေါ်လာတဲ့စိတ္တယုတ်ကလည်းကိုယ်လည်းပဏိတစိတ္တယုတ်ကလည်းလို့ခေါ်ပါတယ်။ထိုပဏိတစိတ္တယုတ်ကလည်းအတိုင်းမှပြေသောတက္ကံပါဝင်နေရှိနေပါတယ်။ယုတ်ကလည်းမှပါဝင်နေတဲ့ဒီပြေသောတက္ကံနောက်ထပ်တစ်ပါးစင်ကဲယုတ်ကလည်းပုံများစွာကိုဖြစ်စေနိုင်တဲ့သောအားရှိပါတယ်။ဒီယုတ်ကလည်းကစိတ္တပစ္စယဥဒ္ဒဇယုတ်ကြီးဖြစ်ပါတယ်။
စရုတ္တဇန်စိတ်ကဲ့သို့သောစိတ်ဓာတ်ကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ပုရိသယုတ်ကြီးဖြစ်တဲ့ဒုပုရိသယုတ်ကလည်းဒီကဣဇ္ဇတသင်္ဓမ္မကမိဋ္ဌအစီပြည့်နှံ့ပြီးခတ်ခွာသွားပါလေအထူးသဖြင့်မေတ္တာဘာဝနာကမ္မထံစီပြည့်နေတဲ့ယောဂီများလက်တွေ့စီပြည့်နေတဲ့အခါမိဋ္ဌမှာရှိတဲ့သတ္တဝါတို့တို့ကိုအာယုံယူပြီးတော့စီပြည့်နေတဲ့အလေးအောင်တဲ့ကမိမိသတ်မှတ်ထားတဲ့နေမီအတိပြည့်နှံ့နေတာကိုတွေ့နိုင်ပါလေဒီအလေးအောင်နေဟာလေမေတ္တာဇံကဲ့သို့သောဇံသိကြောင့်ဖြစ်ပေါ်လာတဲ့သိစ္စာယုတ်ကလတေမပန်းဝင်နေတဲ့ဒီဇောဇဥဒုကြောင့်ဣဇ္ဇတနာမကဗိဓာအတိပြည့်နှံ့ထွက်သွားတဲ့ယုတ်ကလဒီရဲ့အကြောင်းရင်းဖြစ်ပါတယ်ဒီယုတ်ကလဒီရဲ့အကြောင်းရင်းကိုဘာဆိုရမြတ်ရဏသိနိုင်အောင်ဒီတရားစကားမှာတော့သင်္ဖြစ်သင်္ဒိတ်တဲ့ယောဂီတွေချုပ်ကတော့အဲဒီအကြောင်းအလင်းမှာတည်ရှိနေတဲ့ဓာတိဘကိုသိသိပါအင်းဒီပြီးတဲ့အချိန်ခါမှာဒီယုတ်ကလကျင်းမှာကလတ်တစ်ခုတစ်ခုမှာသဘောတရားဘယ်နှခုရှိတယ်ဆိုတာကိုမြင်မှရှုပါဆက်ပြီးပြန်သင်ပေးပါတို့တော့ဓာတိမှာသိသိလိုက်လို့ယုတ်ကလဖြစ်တယ်ဆိုတာကဘယ်ပုဂ္ဂိုလ်ဒီမှာဖြစ်တယ်ဆိုတော့ယုတ်ပင်းကိုကြစနစ်တကျရှုတတ်တဲ့ပုဂ္ဂိုလ်ဒီသာရှုလို့ရပါတယ်ဓာတိဘာဆိုတော့ဘာလဲမသိသေးဘူးဓာတိဘာကိုဘယ်လိုရှုမှလဲမသိသေးဘူးဒီလိုမသိတာတွေဒီဘုံကြီးထမ်းထားတဲ့ယောဂီလူရဲ့မန္တန်မှာကတော့ဒီရှုခွက်ကိုနားလည်ဖို့တော်တော်လေးခက်ခဲပါတယ်။ဒီလိုမိဋ္ဌမဖြစ်ပေါ်နေတဲ့ဒီအလေးအယောင်ကိုမိမိတို့ကဓာလီဘာနှမ်းပြီးသိသိရှုပွားနိုင်ခဲ့မယ်ဆိုရင်ဒီအလေးအယောင်မှာတည်ရှိနေတဲ့ဓာလီဘာကိုသိသိရှုပွားနိုင်ခဲ့မယ်ဆိုရင်ပမာတိဒီကိစ္စဉာဏ်မှီလာတဲ့အခါမှာယုတ်ကလခေတ္တကိုစတင်တွေ့ကြပါတယ်။ယုံကလတကုတုဘုဒ္ဓခွင့်ရင်လည်းကလတကုတုမှာပရိယဝတိသောဝယောဝဏခဏရတဩဇာဆိုပြီးသဘောတရားရှိခုစီရှိနေတာကိုလည်းတွေ့နေပါတယ်။အဲဒီသဘောတရားရှိခုစီထဲမှာတည်ရှိနေတဲ့ဝဏတကုပယဟာလည်းဘာသုဒ္ဓရူပရှင်လင်းတောက်ပါတဲ့သဘောရှိပါတယ်။အဲဒီဘာသုဒ္ဓရူပဖြစ်တဲ့ရှင်လင်းတောက်ပါဖြစ်တဲ့ဒီဝဏတကုပယဟာကလတကုမှာတည်ရှိတဲ့ရူပယောအယောင်းနည်းနောကလတခုမှတည်ရှိနေတဲ့ယူပါယောအယောင်နည်းတို့ပုတ်ထုတ်ကြည့်ခဲ့ပြီးဖြစ်ပေါ်သွားတဲ့အချိန်ခါမှာယုကလအများစုပေါင်းစုထားတဲ့အယောင်နည်းတွေကိုကလကမမြင်သေးတဲ့ယောဂီပုဂ္ဂိုလ်အနည်းအားဖြင့်အလင်းရောင်ဆိုပြီးမြင်တတ်ပါတယ်။သို့သော်ဒီအလင်းရောင်ဆိုတာဘာလဲ။ဘယ်ကနေဖြစ်ပေါ်လာတယ်ဆိုတာကိုသိနေကြ။သူ့ရဲ့မူလ origin ဖြစ်တဲ့အကြောင်းရင်းအဖြစ်ပြန်ပြီးရှုပါဆိုပြီးဒီလိုတော့သင်ပေးထားပါတယ်နော်အဲဒီလိုကိုယ်ရင်ရှုတတ်မယ်ဆိုလို့ရှိရင်တော့ဣဇ္ဇတအယောင်အလင်းနဲ့ပေးကြအယောင်နည်းတို့ဘယ်ပုံဘယ်ပန်းဘယ်နည်းလဲအဖြစ်ဖြစ်ပေါ်သွားကြတယ်ဆိုတော့ယောဂီပုဂ္ဂိုလ်ကတော့သိနိုင်ပါတယ်သို့သောဒီနေရာမှာပြဿနာရှုထွေးနေတာကတော့အာနာပါနကမ္မဋ္ဌာန်းဖြစ်ပါတယ်အာနာပါနကမ္မဋ္ဌာန်းကနိမိတ်တအတ္တတပတ္တတအနာရမဏမေကစိတ်တအသနာတောတိယဓမ္မိဘာဝနာနုပလပတိဆိုပြီးတော့ပြိသမိတမက်ကပါဠိတော်မှာအရှင်သာရိပုတ္တရာမကြီးမြတ်ကဟောကြားထားတော်မူခဲ့တဲ့အတွက်အာထုဇအာဋိဓမ္မိကပုဂ္ဂိုလ်ကနမိတ်အတ္တတပတ္တတဒီသုံးခုကိုတစ်ခုရင်းသောစိတ်ဖြင့်ဘယ်လိုမှထုတ်ထွင်းပြီးလမ်းရှုလို့မရအောင်အာထုဇပုဂ္ဂိုလ်အတွက်သမารိမပြည့်သေးတဲ့အထုသဖြင့်ပုဂ္ဂိုလ်အတွက်နမိတ်ဆိုတာကနာတိကကသို့မဟုတ်မုခနိမိတ်တာလို့ခေါ်ဆိုအပ်တဲ့အထက်နှုတ်ခမ်းဖြစ်ပါတယ်။နာတိမြတ်သို့မဟုတ်အထက်နှုတ်ခမ်းဒီဟာဒီနှစ်ခုတစ်ခုခုသည်နိမိတ်ဖြစ်တယ်။အတ္တတဝင်တဲ့လေပတ္တတထွက်တဲ့လေနမိတ်အတ္တတပတ္တတပေါင်းလိုက်တော့သုံးခုအဲ့ဒီသုံးခုသည်အထုဇ္ဇယောဂီပုဂ္ဂိုလ်မှာတခုတည်းသောရှုနေတဲ့ဘာဝနာစိတ်ရဲ့အာယုံကလုံးမမဖြစ်နိုင်ဘူးတခုတည်းသောစိတ်ကသိရှိနိုင်တာကတော့နမိတ်နဲ့အတ္တတသို့မဟုတ်နမိတ်နဲ့ပတ္တတဒီတစ်ခုပဲသိနိုင်တယ်ဝိမတိတိပါဆရာတော်ကရှင်းလင်းထားပါတယ်အဲ့တော့ဒီသုံးခုကိုတခုတည်းသောစိတ်ဖြင့်မသိခဲ့ရင်အာနဘာနတိသမာဓိဘာဝနာကိုပြီးပြီးစုံစုံမရရှိနိုင်ဘူးဆိုပြီးဒီလိုအရှင်သာရိပုတ္တရာမထေရကဟောထားတယ်။နောက်တစ်ခုနိမိတ်တအတ္တပတ္တတအနာရမဏမေကစိတ်တာသာနာတောစတိယောဓမ္မဘာဝနာဥပလပတိနိမိတ်အတ္တပတ္တဒီသုံးခုဒီတခုနည်းသောဘာဝနာစိတ်ရဲ့အာယုန်တော့မဖြစ်နိုင်ဘူးသို့သော
The Kunjin do Bavana Sipi, the Dongo. Then you did she give me so near the Anabana, the Hari Bavana, the busy piece of Nimbares, which you look at on time, what that time. Any banger, Zambango, he knew Tabari. Yogi Bogo, but the money, the Sanjay Miller, and Tinkama, when it will go, she if you win it will you got. Later doing an enemy younger. ไอ้นมัยสุรภาเนี่ยฌานก็ได้ออกที่สกมันได้แต่นั้นเป็นไปนะไอ้แล้วนี้นมัยสุรก็อเกยอานาปานะกรรมฐานก็สนิทจะอัธรเลยสุรัตตะตมะนี้เราใส่ของชุบให้ได้ปุพพะก็อีนมัยหาพาแล้วสรเปลี่ยนชุบชุบลงจะไปนมัยมาดีสินี้เนี่ยฌานนี้ก็สนิทจะได้นี้ไหนไงตมะนี้ก็สรไปถรองไล่ในอาการมัน ยินดีเจ้าว่านี้เนี่ยอานัมมานะอภิภาคนมัยโสรากะยุคละติอะปองอสุตตาဖြစ်တယ်ဆိုတာပတ်တွေ့အဲ့ဒီယုတ်လက်ဒီကိုတခွင့်ကြည့်လိုက်ရင်ကလတ်တကုတ်ကမှာဘုရားဘောနေသောဝါယောဝနကနာရတ္တဩဇာဆိုပြီးသဘောတရားရှိခုစီရှိနေတာကိုလည်းတွေ့နိုင်ပါတယ်အဲ့ဒီဘောတရားရှိခုတယ်မှာပါတဲ့ဝဏ္ဏဓာတ်ဒီဘာယုံရဲ့ကျင်းတောက်ဖို့ဖြစ်တယ်တို့တော့အဲ့ဒီယုတ်ရတဲ့ဘာကြောင့်ဖြစ်တယ် ဒီဘိက္ခာအဲ့ဒီယုတ်လန်တခုမှာတည်ကြည့်တဲ့ဒီသောကြောင့်နောက်ကလည်းတခုစဉ်းစားဆင်ခဲ့ဖြစ်နေတာခေါင်းကဘောရဏကတိုင်းကြောင့်ဖြစ်ပေါ်နေတဲ့ဗိဓမ္မာတည်ကြည့်နေတဲ့အလျောင်းလေးဟာလည်းပုံစံတူပဲသို့မဟုတ်မေတ္တာဘာဝနာကမ္မထပ်စတဲ့သမထဘာဝနာကမ္မထပ်ဗေကမ္မထကိုမဆိုဘောမြတ်အထုတဲ့ကမ္မသမာဓိဘာဝနာသံသမာဓိဘာဝနာရဲ့ကျွမ်းအားကြောင့်ဗိဓမ္မာဖြစ်ပေါ်လာတဲ့အလျော
ဒီနေ့လုံးလုံးဆက်တဲ့ဇံကုန်ဝင်စားနေဒီနေ့လုံးလုံးဆက်တဲ့ဖြစ်နေမှာဖြစ်တယ်။ဒီနေ့လုံးလုံးဆက်တဲ့ဇံကုန်ဝင်စားနေခဲ့ရင်ဒီနေ့လုံးလုံးဆက်တဲ့ဖြစ်နေမှာဖြစ်တယ်။တော်တော်ဒီအာနာပါနပရိဘာကနမိတ်ဆိုတာနေပတ်တော်ထပ်ပြီးပြောမယ်။ဒီအာနာပါနပရိဘာကနမိတ်ကခြေလျင်ကြောင့်ပါနေတဲ့သဘောကြည့်တော့ဒီခြေလျင်ကြောင့်ပါနေတဲ့နမိတ်မှာဒီကြည့်တဲ့ဓာလိမကနမိတ်
ကလတ်ဒီကိုတောင်ဝဲကြည့်ရင်ကလတ်ဒီကိုတကူမှာပရိယာဝတ်ဒီသောဘာယောဝနာခန္ဓာရတ္တဩဇာဆိုပြီးသဘောတရားရှိခုရှိတာကိုလည်းတွေ့ထွက်နိုင်ပါတယ်အဲဒီရှိခုရဲ့မှာပါနေတဲ့ဝနတ္တယူပါယုံကဘာလို့ရတာကကျင်းလင်းတော့ပါတယ်သဘောရှိတယ်ကလတ်ဒီကိုမှာတည်ရှိနေတဲ့ကျင်းလင်းတော့မှာဝနတ္တနဲ့နောက်ကလတ်ဒီကိုမှာတည်ရှိနေတဲ့ကျင်းလင်းတော့မှာဝနတ္တယူပါယုံတော့ဝှ့ချုပ်ကြည့်ခဲ
ာမိဘကနမိဟာဒီသောတဥတ္တကြောင့်ဖြစ်တယ်ဆိုရင်ဘယ်ဘုံဘယ်ဘံဘယ်နည်းနဲ့အပြည့်ဖြစ်ပေါ်လာလဲဆိုတော့ခုနကသရုတ်တဇံအန္တဘောဓသရုတ်တဇံကိုပြန်ဝင်စားပြီးတော့သရုတ်တဇံကထားတဲ့အခါဒီသရုတ်တဇံတမန်ဒီကြောင့်ဖြစ်ပေါ်နေတဲ့စိတ်ဓာတ်ဒုက္ခလက္ခဏာကိုပြန်ပြီးရှုရပါတယ်ဒီစိတ်ဓာတ်ယုတ်လက္ခဏာလည်းခုနကဩရဒကတိုင်းမှာလိုပဲပုံသဏ္ဍာန်ဘက်ကတကယ်လို့အထံပြဖြစ်နေပါတယ်စိတ်ဓာတ်ခန္ဓာတစ်ခုတစ်ခုဒီစိတ်ဓာတ်ယုတ်လက္ခဏာများစွာကိုဖြစ်စေနိုင်တယ်မြေကြီးတမင်းလျှောက်ရတဲ့အတွက်မှဒီအနမနာသရုတ်ဇံတမန်ကြီးပဲသောစိတ်ကြရတဲ့ကခရေတိမကဖြစ်ပြီးပြည့်နေတဲ့ဆွာအားရှိခြင်းကြောင့်သောစိတ်ကနာတခုတခုကလည်းစိတ္တရုပ်ကလပုံများစွာကိုဖြစ်ရှင်နေတဲ့ဆွာအားရှိခြင်းကြောင့်ယုတ်ကရတိဟာမရေမတွက်နိုင်လားဟောဆက်ကမတွက်မှတကုံလုံးပြတ်ထပ်ပြီးဖြစ်နေတာယောဂီဘုဂုကတွေ့မြင်နိုင်ပါတယ်အဲ့ဒီယုတ်ကရတိုင်းကိုတန်ခွဲကြည့်လိုက်တဲ့သဘောတရားရှိခုကြည့်တဲ့ကဝဏ္ဏတယူပယုံနေတာကလတ်တခုနဲ့တခုပွတ်ချောထိကပ်ပြီးအလွန်နိဗ္ဗာန်ဆိုဖြစ်ပေါ်နေတဲ့အတွက်ကြောင့်သူကကြည်လင်တော့ပါခန္ဓာအင်းထဲမှာလည်းလင်းနေတယ်ဒါရင်လည်းသူမကပြေဘူးအဲဒီကလတ်တိုင်းမှာဗာလိနဲ့ဒီသောတ္တတိုင်းကယုတ်ကလတ်တခုနှစ်ခု22ဆင့်နေတာမကအစင်ပေါင်းများစွာကိုဖြစ်စေနေတဲ့ဆိုတာရှိတယ်အဲဒီအစင်ပေါင်းများစွာကြောင့်ဖြစ်ပေါ်သွားတဲ့ဒီသောတ္တကြောင့်ဖြစ်တဲ့ယုတ်ကလတ်တွေကခန္ဓာကိုယ်ရဲ့အစ္ဆဒ္ဒတာမကဘိဓာအဖြစ်ပြန်သွားတယ်ပြန်တော်လိုက်တော့ခန္ဓာကိုယ်ရဲ့ဖြစ်တတ်ကိုစမ်းကြည့်လိုက်ရင်ဘုရားကသရုတ်တဇံသမာဓိပြည့်တဲ့သောစိတ်ကြောင့်ဖြစ်တဲ့စိတ္တရုပ်ကလတိမှာပါတဲ့ဝဏ္ဏတယူပယုံနေနဲ့ထိုယုတ်ကလစိတ္တရုပ်ကလတိုင်းမှာတည်တည်နေတဲ့ဒီသောတတ်ကြောင့်ဖြစ်ပေါ်သွားတဲ့ဥဒ္ဒဇယုတ်ကလတိမှာပါတဲ့ဝဏ္ဏတယူပယုံနှစ်ခုလို့ရဲ့အပေါင်းစုကပြစ်တတ်တဲ့မှာလင်းနေဗဟိတကြတော့စိတ္တရုပ်တွေကမိတ္တကြီးပြန့်နေတယ်ဆိုအားမရှိဘူးမရှိတဲ့အတွက်
ဒီနေ့ကလည်းလက်မှာပါနေတဲ့ဒီစောကြောင့်ဖြစ်ပေါ်သွားတဲ့အရာအလင်းတွေကဖိတ်တဲ့ဖြစ်ပါတယ်။ကျန်တော်လေးရဲ့ကံမဒီအလင်းရောင်တွေဟာဝိဒုရိမေကမဟာဒီကအစိုးရပြုံးမယ်ဆိုရင်တော့တမန်တော်ဘုရားတရားကြီးဝင့်ကျင်ပတ်ချက်အဲဆင်းရဲထံမှာအကုန်လုံးပြန်နေပြီပါတယ်။ဝိပဒနာညဉ့်ညောင်းအပိုင်းမှာဖော်ပြထားတဲ့ဥပ္ပဂိရိတတရားဆေဘအဖွဲ့မှာ စေတ္တံကြောင့်မထေမြတ်ကြီးနှစ်ပါးကိုသုရိခန္တိတစ်ခုဖော်ပြထားပါတယ်။သူမရေမြတ်ကြီးနှစ်ပါးကရှေ့ရခင်နေမဝင်ပြီးအချိန်ကာလမှာကျောင်းဝဲအညွှန်းမှာရှိတဲ့သီရိတော်ရင်းပြမှာဘန်းတခုထဲမှာပန်းနေထည့်ပြီးတော့သီရိတော်ကိုသူတို့ပူဇော်ခဲ့ကြ။ညကမ္မတရားဘာဝနာပေါ်မြတ်အထုတ်ပြီးတဲ့အချိန်ခါမှာဝါမြတ်အထုတ်နေစမှာ ကျောင်းတဲ့ကျောင်းမှာမတိမြတ်ကြီးနှစ်ပါးကပြန်ကြွသတိတုံးနေတာဖြစ်တော့မတိမြတ်ကြီးနှစ်ပါးကမတိမြတ်ကြီးနှစ်ပါးကိုလျှောက်ထားတယ်အရှင်ပြ။ဘုဂမဒိရင်းမြေတို့မှပြင်ဆင်ထားတဲ့ပန်းနေဟာတပြည့်တော့ရဲ့ညာအယောင်အလေးနဲ့မှပြင်ချနေပါတယ်ဆိုပြီးလျှောက်ထား။ဆိုလိုတာကဒီအယောင်လေးတွေကဘိဒ္ဓတိပြန်သွားတဲ့အချိန်ခါမှာဘိဒ္ဓမှာအလင်းရောင်ပြန့်ချက်ထားတဲ့နေရာဒေသအပြည့်မှာတည်ရှ
ဝေခွန်နေတဲ့သမုဒ္ဒရာအတ္တမှာတည်ရှိတဲ့ငါးလေးကျိုးကိုတပည့်တော်အကုန်လုံးလမ်းကြည့်လို့မြင်နေတယ်ဆိုပြီးဒီလိုအမှန်ရှိတယ်။ဘုန်းကြီးလည်းဒီစေတနာတောင်းကြောင်းကိုကြီးညိုလို့ရောက်အောင်သွားခဲ့ပါတယ်နော်။ခမန်းကြီးအဖေသူတို့သတ်မှတ်တဲ့ယူဇနာကြော်ကြော်လို့ရှိပေါင်းရှိပါတယ်ပဲ။ဘယ်နိုင်ငံကြီးနေပြီးသတိနဲ့တောင်းကြောင်းပါ။ဒီတော့အလင်းရောင်နေဟာတမန်ကြီးဘာဝနာစွာအာကြီးရင်
ဒီရှိနေတဲ့ဓာတိဘောကိုညာနဲ့ပိုင်းခြားယူပြီးတော့ဓကမတန်ကိုရှုရတဲ့ပုဂ္ဂိုလ်ကဓာတိဘောသိသိနိုင်ခဲ့ပြီးတမာရီကိုဆက်လက်ချွတ်လိုက်ရင်လေးအောင်ဆိုတော့ကလည်းအမုံလေးတွေအပေါင်းအစုဖြစ်တယ်ဆိုတာတော့ဖြစ်ပါတယ်အဲဒီကလည်းဒီတကွက်ကြီးကလည်းတကွက်ကဘာဘောတရားရှိခုပထမအမှန်ဒီတော့ဝါယဝနကန္တာတာဩဇာသမီးတမောတရားရှိခုစီပဲရှိနေပါတယ်ဒီရှိခုထဲမှာဝဏ္ဏတယူပါရောရဲ့ဘာ
ဒီကြောင့်ဒီအယောင်နည်းနဲ့နောက်ကလာတခုလိုရအယောင်နည်းဟာဆက်ဆက်နေပါတယ်။ဒါကြောင့်အမြင်မိတ်ဓမ္မအလေးယောင်တွေကပြန့်နှံ့ပြီးဒီကြည့်နေခြင်းဖြစ်တယ်။သို့သော်အကြောင်းရင်းဖြစ်တဲ့စိတ်ကခုနကဆုဒ္ဓဇန်စိတ်ဖြစ်ပါတယ်။ဆုဒ္ဓဇန်စိတ်ကြောင့်ဖြစ်ပေါ်တဲ့စိတ်တဲ့ရုပ်ကလာမှာပါတဲ့ဒီသောဓာတ်ကြောင့်အစဉ်ငယ်ရုပ်ကလာတွေကမိတ်ဓာတ်ဒီကုလိုပြန့်သွားခြင်း
အနာမနာကိုသိနေကြချုပ်နေပုံပေါ်ပဲဝိနေထွက်နေဆိုတဲ့အနာမနာအာယုံကိုသိနေကြချုပ်နေပြီဒီမာရိဘာဝနာစွမ်းအားကကြီးမားလာတဲ့အခါမှာဘဂတိကဝိနေထွက်လေကိုနမိတ်အပြင်အဖြစ်မြင်တတ်ပါတယ်ဘာလဲနမိတ်ဆိုတာနမိတ်ဆိုတာကသူကအကြောင်းတရားလို့ဆိုလို့ရင်ဖြစ်ပါတယ်ဘာအကြောင်းတရားလဲလို့မေးတော့အာယုံအကြောင်းတရားဖြစ်ဘာအာယုံလဲလို့မေးတော့ သရဒ္ဓံသမာဓိခဲ့သောသံသမာဓိဒီရရှိဖို့ရန်အတွက်အာယုံအကြောင်းပြဖြစ်တယ်ဒီအာနမနမိဘကနမိကအာရမဏမြစ္ဆာတတ်ပြီးဖြင့်ရေတုပြုပေးပါမှဒီသရဒ္ဓံသမာဓိခဲ့သောသံသမာဓိဒီကဖြစ်ပေါ်လာနေတဲ့ဆွမ်းအားရှိပါတယ်ဒါကြောင့်ဒီဥစ္စာကိုနမိကိုအကြောင်းပြလို့ဆိုလို့ရင်းဖြစ်တယ်သို့သော ဒီနမိတ်ဆိုတာကဘာလဲလို့ပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာခေါင်းကသရုပ်ရသံသမာဓိကဲ့သို့သောဇန်စိတ်ကြောင့်ဖြစ်ပေါ်သွားတဲ့စိတ်ဓာတ်ယုတ်လတ်ကတကယ်လို့အနံပြဖြစ်တဲ့အတုသဖြင့်အသက်ရှင်လမ်းကြောင်းမှာစိုက်ကြည့်လိုက်ရင်လေယောဂီပုဂ္ဂိုလ်ကသူအသက်ရှင်လမ်းကြောင်းမှာစိတ်ဓာတ်ယုတ်လတ်ကိုများသောဖြစ်ဖြစ်ကိုသွားတွေ့တယ်သူစိတ်ဓာတ်ကလည်း စိတ်ဓာတ်မြင့်စီကဥဒ္ဒဇကလည်းဒီမှာပါဝင်နေတဲ့ဝိနတ်ကယုပါယုံဒီရဲ့ဝှို့ချုပ်ကြည့်ခဲ့ပြီးဖြစ်ပေါ်နေတဲ့အယောင်အလင်းတွေကိုလည်းသွားတွေ့နေပါတယ်။ထိုအယောင်လေးကိုပြန်ပြီးတော့ဉာဏ်ဒီဝါဖြင့်သိသိပြီးတော့စဉ်းစားကြည့်လိုက်တဲ့အခါမှာသို့စိတ်ဓာတ်ယုတ်လတ်မြန်မာနဲ့ပြည်သောဓာတ်ကြောင့်ဖြစ်ပေါ်သွားတဲ့ယုတ်လတ်ဒီဒီနှကောင်းပြင်ပက်အဖြစ်ပြန်နှံပြီးကြည
အာဓမ္မနမိဘကနမိတ်ဆိုတာဖြစ်ပေါ်လာတယ်။ဗမာကြီးဒီနေ့စွမ်းအံကကြီးရင်ကြီးတယ်နမိတ်ကကြီးမကျင်ပြန်ပြီးတော့ကြောက်ပါတယ်။သဘောရှိပါလေ။တို့တော့အဲ့ဒီနမိတ်ကိုရှေးအောင်လို့ရင်မရဘူးလား၊တွောင်းလို့ရင်မရဘူးလား။ရပါတယ်။ဘာကြောင့်လဲလို့မေးတော့ဘုန်းကစိတ်ကြက်နဲ့စွမ်းအံပဲ။စိတ်ကြက်ကဒီနမိတ်ကိုရှင်းရှင်းလေးဆိုရင်ရှင်းလို့ရတယ်။ဗမာကြီးဒီဂရီနာစံကျင်ပြီးပါတယ်
အကျိုးရှိသလားမေးခြင်းရှိအကျိုးရှိပါဘူးအကျိုးမရှိဘူးဆိုတာကသံဃာမာရီကိုမရနိုင်ဘူးလို့ဆိုလိုပါတယ်ဘာကြောင့်လဲလို့မေးရင်ဝိသုဒိမေအင်္ဂနာပထမအတွဲမှာကမ္မထာနေကိုဝိဝံမိစသစ်ပြတဲ့အပိုင်းမှာဝဋ္ဌနာဝဋ္ဌနာမြတ်နိမိတ်ကိုဒုဗ္ဗအောင်နိမိတ်ကြဝဋ္ဌနာနိမိတ်ကိုဒုဗ္ဗအောင်လုပ်တဲ့ကမ္မထာ နမိတ်ကိုဒုဗ္ဗအောင်မလုပ်တဲ့ကမ္မထာနမိတ်ကိုဒုဗ္ဗအောင်လုပ်တဲ့ကမ္မထာနှစ်မျိုးကိုခွဲခြားဝေဖန်ပြီးပြထားပါတယ်အဲ့ဒီနှစ်မျိုးထဲမှာနမိတ်ကိုဒုဗ္ဗအောင်မလုပ်တဲ့ကမ္မထာနဲ့မှဒီအာနာပါနကမ္မထာနဲ့ပါဝင်နေပါတယ်ဘာကြောင့်နမိတ်ကိုဒုဗ္ဗအောင်မလုပ်တဲ့ကလေးဆိုတာနဲ့ပတ်သက်လို့အထေကရကအကြောင်းပြထားတာကနမိတ်ကိုဒုဗ္ဗအောင်ပြုလို့ခြင်းဒီလေအစုအပေါင်းတ
ဘိဓာအဉ္စီမြတ်စွာဘုရားနာတော်ဒီအာနမနဲ့နမိတ်ကိုလည်းနမိတ်ဟာလည်းစိတ်ကြောက်ဖြစ်တဲ့စိတ်ရဲ့အပြည့်စုံဥဒ္ဒရာယုံကြည်ပဲဖြစ်တယ်ဒီဥဒ္ဒရာယုံကြည်ကိုပမာတိသွားအာငကြီးမလာတဲ့အချိန်ခါမှာပြန့်အောင်လို့ပြန့်လို့ရတယ်ယောဂီရဲ့ပုဂ္ဂိုလ်ရဲ့ပမာတိသွားအာငဘုံမူတည်ပြီးတော့ပြန့်သွားတယ်ဘာကြောင့်လဲမဉ္ဇဏမေတ္တာတဉ္ဇဏိဌာနတဉ္ဇဏဘဝဆိုပြီးဥ
ไอ้တော့ဒီလိုနမိကုံကသာခြင်းဒီလေးအစုကုံရဲ့ဒုဝါကျင်သာဖြစ်တဲ့ဒါကအကြောင်းတစ်ခုနောက်တစ်ခုဩဃာလေနသာပြိဆိုင်နာတာဝိနေထွက်ဒီကိုအာနာပါနကမ္မထံကိုရှုတဲ့အပိုင်းမှာဩဃာသနဲ့ပိုင်းခြားသတ်မှတ်ထားတယ်။ဘာပြောတာလဲ။ဟုတ်ထကုံထောကံတိပနသတိံသမိတ်ကြပါဘာဝင်တတ်ဒီမှာဘာဝနာသံပိစတိဝိနေထွက်ရင်ဖြစ်တည်သွားတဲ့နေရာမှာတတိကပိရှုပါသုံးသဗာမအာနာပါနတတိသမာဓိဘာဝနာဒီပြည့်စုံပြည့်စုံနိုင်တယ်ဒါကအမတန်တင်းကျပ်တဲ့စည်းကမ်းဖြစ်တယ်အဲ့ဒီတင်းကျပ်တဲ့စည်းကမ်းဖြစ်ခြင်းကဒီစည်းကမ်းကိုဖောက်ဖျက်လိုက်တဲ့အတွက်သောပုဂ္ဂိုလ်ဒီဇန်သမာဓိကိုမရနိုင်ဘူးဇန်သမာဓိကိုမရနိုင်တဲ့အတွက်သူကအာနာပါနအကျိုးမရှိတော့အာနာပါနအထောက်အအကျိုးမရှိဘူးဆိုတာကဇန်သမာဓိမရနိုင်ဘူးလို့ဆိုတာပါဒီသရဏဇန်သမာဓိကိုအခြေခံပြီးတော့ဝိပဿနာကုမဲ့ဆိုရင်လည်းကုလို့ရတယ်တခြားသမထကမ္မထကြီးကိုဆက်ပြီးပွားမယ်ဆိုလည်းပွားလို့ရပါတယ်သို့တော့ဒီနေရာမှာအာနမနပရိမာကနမိတ်အကြောင်းကိုထပ်ပြီးပြောမယ်။ဒီတော့ဒီပရိမာကနမိတ်ဆိုတော့ကစိတ်တပစ္စယဥဒိလယုက္ကလဒီရဲ့အပေါင်းအစုံကဖြစ်တယ်လို့သဘောပေါက်ပါ။ဒီလိုဆိုရင်အပြင်မိတ်တောင်မပြတ်နိုင်တဲ့ဉာဏ်ရောင်နဲ့ဒီအာနမနပရိမာကနမိတ်ဒီအကြောင်းတရားချင်းကတော့တူညီနေပါလား။ယောဂီပုဂ္ဂိုလ်ကအာနမနကမ္မထံကိုအထောက်တဲ့အခါမှာအာနာပါနနေရာကိုသာသုဇဂိရှိမနေတဲ့အတွက်အာနာပါနနေရာမှာကျင်းလင်းတော့ပါနေတဲ့ပြိဘာကနမိတ်ကိုသွားတွေ့နေခြင်းသာဖြစ်ပါ။အဲဒီလိုပြိဘာကနမိတ်ကိုတွေ့နေတဲ့အခါမှာပြိဘာကနမိတ်ကိုအာယုယုပြီးဘာဝနာစိတ်ကိုသုဇဂိရှိမသုဒ္ဓနိုင်လိုက်တဲ့အခါဒီကျင်းလင်းတော့ပါနေတဲ့အာနာပါနပြိဘာကနမိတ်ထဲမှာဘာဝနာစိတ်ကနစ်မြုပ်ပြီးမြေဝတ်စွာကတည်သွားပါလေ။ဒီလိုမြေဝတ်စွာနစ်မြုပ်ပြီးတည်နေတဲ့သမာဓိကိုပဲဆိုင်ဆိုင်ကျူးကျူးအထူးမြင်မြင်ယူအပ်တယ်သာဟုခေါ်တာဆိုပြီးတော့ဇေယျတော်ဘုရားကလင်္ကာလေးနဲ့ရေးသားပြီးတော့အဓိပ္ပာယ်ကိုဖော်ပြထားပါတယ်နော်အဲ့ဒီအချိန်ခါမှာဝိဇ္ဇဝိသရာမေကြီးတို့ကယူခဲ့ကြတာပေါ့လေလင်္ကာငါးပါးကအလုံးစွမ်းအားကြီးမားလာတဲ့အတွက်ဘာဝနာစိတ်အစဉ်ကိုဒီကျင်တော့ပါနေတဲ့အာနာပါနမိဖာကနမိတ်အာယုံကနေလျှော့ကြမတော့အောင်ရှင်းပင့်ထားနိုင်တဲ့စွမ်းအားကိုပေါ်လာတယ်ပေါ်လာတဲ့အတွက်သူယောဂီပုဂ္ဂိုလ်ကတဏှာဤတော်၎င်းနှစ်နာရီတော်၎င်းတရက်တော်၎င်းနှစ်ရက်တော်၎င်းစသည်ဖြင့်ခိုင်ကပ်မှဒီသမာဓိကိုထူထောင်မယ်ဆိုရင်ထူထောင်လို့ရနိုင်တယ်ဆိုပြီးဆောင်းပါတော့ဒီလိုဖော်ပြထားပါတယ်နော်ကဲဒီတော့ဒီနေရာမှာပြောခြင်းနဲ့နောက်တစ်ချက်ကဘာလဲဆိုတော့ခုနကရှင်သာရိပုတ္တရာဘုရားမြတ်ကြီးဆုံးဆုံးပါတဲ့ခါထာလေးပဲနိမိတ်ကြအတ္တသပတ္တသအနာရမရမေကသိတ္တသသန္တောဆဇိယောဓမ္မိဘာဝနာဥပလဘေတိနိမိတ်ကြအတ္တသရပတ္တသရ
ဒီတော့ကိုဒီခုနိသောစိတ်ရဲ့အာယုံတော့မဖြစ်နိုင်တာမှန်တယ်သုံးတော်လေဒီခုနိသောစိတ်ဖြင့်ဒီတောင်းခုကိုမသိခဲ့ဘူးဆိုရင်တော့ဘာဝနာဟာမပြည့်စုံမပြည့်စုံနိုင်ဘူးဒီခုနိသောစိတ်ဖြင့်ဒီတောင်းခုနမိတ်ရဲ့အတ္တနဲ့ပတ္တနဲ့ဒီတောင်းသူမှုကိုပြင်းနေတဲ့သိခဲ့မယ်ဆိုရင်တော့အာနာပါနသတိဓမ္မနိဘာဝနာဒီပြည့်စုံနိုင်တယ်ပရမသာဒုညရာသကရိယသာသရုဒသာအတိစိတ်ခင်ရဲ့လို့ဆိ
Nibbana, Nimitam, Pitta, Adana, Badana, Namina, Miwa. Adana, Bagadino, Adana, Badana, Miju, people, and Lade, Namiku, Le. Adana, Badana, the Kosun Himare, so be Mahadi, Sanseroga, Shin, Tapa. Any shilling yet, yeah. You might kill it, don't want me to put it back, Namiku, Namiku, Tabaku. Adana, the Ralet, didn't talk about it, Namiku. But that is the last feeling of money and a man of people got to make. You know, the make it under the other than that, the good empty body. The good empty and trip. The good in the city, I am there, shit my father. The good in the city, I am shit and trip. Brahman and Nuria, the Daniada, Anaman and Brahman and Nuria, the Daniada, the Sulu, and so the Sunday, you were a yaki, and the Sulu part. No, Tanga, no one have it, say, Mam Pimbo, Lady, Leonie, do you enjoy your machine to be a German chipper? ตัวตัวเจียนนี้เนี่ยมันมาจากกรรมฐานสมถะฌานนี่มาแล้วอยู่เว้ยมาอยู่ในมาแล้วตัวตัวยอมมีปุพพะตัวคํายามๆมาတော့พุทธานุสติเกตัวกรรมฐานก็ชี้แจงให้อุปสรณกรรมนี้เนี่ยมียောက်ได้ไอ้เชิงคําแล้วทีนี้อัญญะเนี่ยขึ้นมาแล้วด้วยจักรได้ถึงแก้อุปสรณกรรมนี้อเสร็จแล้วสรุปไม่ถูกหรอกตรีดูมสาระอัญญะอุปสรณกรรมนี้โหลขอทูลจริงขึ้นไป ခရီးကြီးခုံတော်ကြီးဆိုတော့အလုံးနှစ်ချိန်နဲ့အတွက်ယောဂီပုဂ္ဂိုလ်အနေအဖြင့်မှန်ဆပြီးတာရှုပေါင်းသုံးနာရရတဲ့အလုံးငန်းခွင့်ကပုံပြီးရပါတယ်အဲဒီလိုမြန်မြန်နေခြင်းကသမာဓိကသံသမာဓိထိုက်ထိုင်လောက်အောင်တော့မရပါဘူးသို့တော့ပါရမီအရှင်ဝါအဂုံနေတဲ့ဒုက္ခနေကတော့တကယ်ဇန်နံကတ်နေတဲ့ဥပ္ပဆရာသမာဓိနဲ့အလားတူညီနေတဲ့သံသမာဓိတစ်မျိုးကိုတော့ရရှိနေမှာ ဒီလိုမစရာအဖြစ်ဥပ္ပဆရာသမာဓိလို့ခေါ်ဆိုအပ်တဲ့ဒီသမာဓိမျိုးကိုရရှိနေပါတယ်။ကျန်နေတဲ့သမထကမ္မဋ္ဌာန်းတွေမှာလည်းထိုက်တယ်လို့လင်းယောင်ကြီးကတော့ဖြစ်စေနိုင်တဲ့ဆောင်းအားရှိနေပါတယ်။သို့သော်ဗိဓာလို့ပြောခြင်းကအပြင်ဗိဓာအဋ္ဌဒီလင်းယောင်ကြီးတွေကမျက်နှာသွားလို့ဗိဓာအလင်းယောင်လို့တော့ပြောတာပါ။အာနာပါနကမ္မဋ္ဌာန်းမှာကတော့နမိတ်နဲ့ဗိဓာမှာဝန်ကျင်ဘက်ကခန္ဓ
အဲ့ဒီတော့ကသာပေနဲ့မှာတော့ဒီချင်းကိုသင်ရှားတဲ့နာသီလောက်ခံထိတ်မှာအတိထားပြီးတော့ရှုမှတ်မှတ်တယ်ဒီအမာရီပြည်စုံနိုင်ငံလို့ရှိတာအရှင်ဖျားကအဲ့လိုရှုမှတ်တော့သင်ပြရလားဆိုတော့ပြည်ရဲ့လို့ပြောတော့အာသာပေနဲ့တော့အမျိုးဖြစ်နေတယ်ဗျာတတိယလည်းမရသေးတဲ့ခါကျတော့
ရှင်ဘုံမှာစားနဲ့တိတ်မခိုက်ဘူးဖြစ်နေတယ်တပည့်တော်လည်းညာမဝင်နိုင်ဘူးပေါ့အဲ့လိုပြောတော့အရှင်ဘုရားရဲ့စားထဲမှာရှိတယ်ကမ္မထာကစာပုဂ္ဂိုလ်တွေအဲ့ဒါပါတဲ့အပြင်မှာစားထဲမှာမပါတဲ့ရှုဘုံရှုကြီးတွေအများကြီးရှိပါသေးတယ်လို့အဲ့လိုဖိတ်တဲ့အခါကျတော့အဲ့ဒီသံဃာရဲ့မှာဒီလိုမရှင်းတာကဘာသာကပြောတယ်အပြင်အာယုန်လေးကိုဒီလိုလုံးရှု ဒီအရဘာကမှာချာအပြည့်ရှိမရှိနဲ့စာထဲမှာမပါတဲ့တခြားရှုနည်းတွေပဲရှိမရှိဆိုတာကြားပြီးတော့မသိလို့ဆရာတော်ပြအနေနဲ့စဉ်စစ်ဆုံးဖြတ်ပြီးတော့ဤကြာစာဤကြာပြီးတော့ဆရာဒီနောက်ဘာတွေပါလဲနော်ညနေရောဟောလို့ဒီမနေရောဘာလို့မဖြစ်ပေါ်နေဒီကိုလိုက်ရှုပြီးတော့မနောက်မှအနမနာပြန်ရှုတယ် ဒီကံပါလေအနံဘာနာကိုပြန်ရှုခဲ့နိုင်ခဲ့ရင်တော့ဒီပြဿနာနဲ့ပတ်သက်ပါတယ်။သို့တော်ဒီမြန်မာလူမျိုးတွေယောဂီကျတော်ခမည်းများကိုသူတည်တဲ့နာမြို့ကြီးရဲ့ခံမှာယောဂီပုဂ္ဂိုလ်ကြီးရဲ့မလိမ္မာမှုကြီးကျတော်ခမည်းများတွေ့ရပါတယ်။အတွေ့အကြုံဒီမြန်မာလူမျိုးပေါ်တာကဘယ်လိုပုဂ္ဂိုလ်တွေလဲလို့မေးရင် မြေလုံးဖွင့်ထားတဲ့ပုဂ္ဂိုလ်နာဖွင့်ထားတဲ့ပုဂ္ဂိုလ်ပါဇက်ဖွင့်ထားတဲ့ပုဂ္ဂိုလ်ရေပုံးများစွာလက်ပုံးများစွာအထောက်အထားပုဂ္ဂိုလ်မှာဖြစ်တတ်ပါတယ်။ဆရာကလောက်ခရာမယ်တကယ်လို့မြေလုံးဘယ်လိုပိတ်ထားမလဲလို့ပြောစေစီနော်။ဘုရားအထုတ်တဲ့ပုဂ္ဂိုလ်မှာအရေးကြီးဆုံးစည်းကမ်းကမကန်းတော့လဲ၊ကန်းအောင်ဆောင်ရမယ်။မပင်းတော့လဲ ပင်အောင်ဆောင်ရမယ်မအပ်တော့လဲအယောင်ဆောင်ရမယ်အဲဒီလိုစီကံသုံးချက်ကိုလိုက်လာပြီးမိမိကမ္မထအာယုံပေါ်နဲ့ဘာဝနာစိတ်ကိုသွန်းသွင်းပြီးအမြဲတမ်းရှုဖို့ခဲ့မယ်ဆိုရင်တော့မကြာမီရပိတ်အတွင်းမှာတချို့ပုဂ္ဂိုလ်ဒီသမာဓိစာဖြစ်တတ်ပါတယ်အဲဒီလိုရှုတဲ့အပိုင်းမှာသူတို့ကမလိမ္မာမှုဆိုတာကဘာလဲလို့ပြီးတော့ခုနကမျက်လုံးတွေဖွင့်ထားတယ်ဟိုလိုက်ကြည့်ဒီလိုက်ကြည့်ဟောနားလည်
ဟုတ်တယ်မဟုတ်လားအဲ့ဒီပုံစံစနစ်နဲ့တရားအထုံးလို့ဆိုရင်တော့တရားဒုတိယဘုံနှုံးကနှေးပါတယ်ဒုတိယဘုံနှုံးနှေးနေတဲ့အချိန်မှာမလိမ္မာတဲ့အချက်တွေကလည်းများလာပြီဆိုရင်တော့အဲ့ဒီမှာအနာဂတ်ကမ္မထာနဲ့ပတ်သက်ပြီးရှုပ်ထွေးမှုတွေကပေါ်လာတယ်ဘယ်လိုရှုပ်ထွေးလာလဲဆိုတော့ဝိညာဉ်ထွက်နေကိုရှုတဲ့အပိုင်းမှာမျက်လုံးနဲ့မှိတ်ထားတော့လည်းဆက်ဆက်ပြီးရှုတယ်အခုတော့ဒီတပည့်တော်ရဲ့တပည့်တဦးပဲဆိုကြပါလို့နော်နိုင်ငံသားကသူတို့တော့ဒီဣဒ္ဓံပြန်ရောက်နေပါလေလုံးရဲ့စနစ်ကြောကြောကဒီအနာဂတ်ကမ္မထာကိုပြတ်ပြီးတဲ့အခင်းခံမှာနမိတ်ပေါ်လာတဲ့နမိတ်ပေါ်လာတဲ့အခါနမိတ်မှာဘာဝနာစိတ်ကိုစိတ်ရမယ်ကဗာမျက်လုံးနဲ့စိုက်မကြည့်ပါနဲ့သူကအဲ့နမိတ်ကိုမျက်လုံးနဲ့စိုက်ကြည့်လို့တော့မြင်ကြည့်ပါလေကြက်ရင်ကောင်းနေတာလည်းတင်းမာလာဒါကြောင့်ဒီအချက်ကိုအကြောင်းပြုပြီးတော့ဒီတော့ကလည်းနမိတ်ကိုမျက်လုံးနဲ့စိုက်မကြည့်ပါနဲ့လို့သူ့ကိုဆုံးမပြီးဆုံးမပြီးတော့သူကဗာပြောတယ်မျက်လုံးချင်းမှရှိနေတာမျက်လုံးနဲ့စိုက်မကြည့်တော့ဗာနဲ့ကြည့်ရမှာလေပြန်ပြီးတော့ညံတွေ့တယ်အဲ့ညံတွေ့ပြီးတဲ့အခါသူဒေါသကြီးတအားဖြစ်နေတာတပတ်လောက်ရှိမလားမသိဘူးတရားလည်းလာမလျှောက်ဘူးနောက်တော့နမိတ်လည်းမပေါ်တော့ဘူးမပေါ်ဘဲနဲ့တရားအထုတ်လိုက်တာကဘယ်နည်းရှိလို့ဆိုဆက်ကြည့်ကြော်ကိုယ်ကကြီးနမိတ်ပြန်မပေါ်တော့ပြောလို့တယ်ကဝိလိထွက်လေကိုရှုတဲ့အချိန်ကမှစိတ်နဲ့ပဲလှမ်းရှုပါမျက်လုံးနဲ့စိုက်စိုက်ပြီးဝိလိထွက်လေကိုကြည့်တဲ့အလုပ်မလုပ်ပါနဲ့အကင်းကြည့်တဲ့အလုပ်ကိုလုပ်ခဲ့မယ်ဆိုရင်သူယောဂီပုဂ္ဂိုလ်ကဘာဖြစ်လာလဲယဉ်ကျင်ကကြာလာပြီသူကမျက်လုံးနဲ့ဖွင့်တာလဲနားလဲဖွင့်တာလဲပါးစပ်လဲဖွင့်တာလဲလူမြင်နိုင်လဲသွားပြပြအဲဒီလိုပုံကိုပြနေပြီတော့သူကဘာဖြစ်လဲမျက်လုံးနဲ့ဆက်ဆက်ကြည့်တဲ့အရင်ကကယဉ်ကျင်လာတယ်ရှင်းလာပြီဆိုလို့ရှိရင်အဲဒီမျက်လုံးကြီးကဆက်ပြီးမှိတ်လိုက်တဲ့ခဲကုန်တာဒါကအဖြစ်ဖြစ်ခုနောက်အမြင်တခုကဝိညာဉ်ထွက်လေကတခါတည်းဟန်တိမ်မွေ့သွားတဲ့အခါမတင်မချာဖြစ်ခဲ့ရင်နှာခေါင်းအတွင်းနှာခေါင်းပေါက်ထဲကိုဝင်ပြီးတန်းကြည့်၎င်းပေါ်တယ်မဟုတ်ဝိညာဉ်ထွက်လေဆိုတာကဝရဒတ်သဘာဝတည်းစွတ်ပြီးလုံကဲနေတဲ့ယုတ်လက်ကြီးရဲ့အပေါင်းအစုပ်ဖြစ်ပါတယ်ဒီတော့ဒီယုတ်လက်ကြီးထဲမှာဘာဝင်နေတဲ့ဝရဒတ်ကိုအသွင်းစဲချက်ရှုလိုက်တဲ့အခါ
ီဝါယဓာတ်ကဝါယဓာတ်တလုံးနဲ့ဘယ်တော့မှဖြစ်နေတဲ့ဆွမ်းအားမရှိပါဘူးကလတ်အနေနဲ့သာဖြစ်တော့ကလတ်ထဲမှာကလတ်ကျွင်းရုပ်တွေကိုလှမ်းကြည့်လိုက်မယ်ဆိုလို့ချင်းပထဝီဓာတ်နဲ့ပါတယ်ဒီဇောဓာတ်နဲ့ပါတယ်အာဘောဓာတ်နဲ့ပါတယ်ဝါယဓာတ်နဲ့ပါတယ်ဒီတော့ဒီပရိအာဘနေသောဝါယခေါ်တဲ့ဒီတဏိဘဝင်နေထွက်နေခေါ်တဲ့ဝါယဓာတ်ဥဆောင်နေတဲ့ယုတ်လည်းဒီရဲ့အပေါင်းအစုထဲမှာပေါင်းနေလေတော့ဝါယောတ္တွန်းကံမှုသဘောကိုသွားပြီးစိတ်လည်းမိတဲ့တဲ့ဉာဏ်ရဲ့အမာရသဘောနဲ့ဖွဲ့စည်းတဲ့သဘောတွေကညှောနှောက်ပြီးပေါင်းနေတာ။အမာရသဘောကပထမဉာဏ်ဖြစ်တဲ့ဖွဲ့စည်းတဲ့သဘောကအဘောတ္တဖြစ်တဲ့တွန်းကံနေတဲ့သဘောကဝါယောတ္တဖြစ်တယ်။တွန်းကံတဲ့သဘောဖွဲ့စည်းတဲ့သဘောမာရသဘောပေါ်မှာဘာဝနာစိတ်ကအယောင်များခဲ့ရင်အာနာပါနကမ္မထံမဟုတ်တော့ဘဲနဲ့ဓကမ္မထံဘက်ကိုစိတ်ကပြောင်းသွားတယ်။ဓကမ္မထံဖြစ်သွားပြီးတော့ဓကဘုံမှာစိတ်ဆိုင်နေတဲ့တပိန်ကြီးခဲ့တယ်။ညဏ်ကောင်းဝင်ခြင်းနဲ့မှတင်းမာပြီးခဲနေတဲ့သဘောတရားကြီးပေါ်လာတယ်။ဘာကြောင့်ဒီလိုပေါ်လာရသလဲ။ဓကမ္မထံတို့ရဲ့စီကံကခန္ဓာကိုယ်ရဲ့အသားကြအယိုးကြအရင်ကြအကျိုးကြကိုဉာဏ်ဆိုင်ပြီးတော့ဒီလိုလုံးမှပထမဉာဏ်ရှိတယ်အဘောဓာတ်ရှိတယ်ဒီဇောဓာတ်ရှိတယ်ဝေယောဓာတ်ရှိတယ်ဒီလိုရှုရမယ်သုံးငါးခုဖြစ်တယ်။ဘုကအဲ့ဒီလိုမကြည့်ဘဲနဲ့တဏှာထဲမှာဆိုင်ကြည့်တော့တဏှာထဲမှာတက်ပြီးလုံခဲကုန်လာတာ။ဒါနဲ့ငါကဒီလုံခဲကုန်တာနောက်တော့မျက်စိမိဋ္ဌာန်နဲ့ခဲနေနောက်တော့မျက်စိမိဋ္ဌာန်နဲ့ခဲနေမရှုကျင်တော့ဒီလိုဖြစ်လာတယ်။ဒါကပြဿနာတစ်ခု။နောက်တစ်ခုကတော့ဘုရားဘုရားဂန္ဒီပန္နတတိယသမိတ်ကြောင့်ဘာဝန်ကြပြီးတော့ဘာဝန္တံမိတ်တိဝိနေထွက်တိတိသွားတဲ့မြန်မာတတိကပြုပါသုဒ္ဓဘာမအာနာပါနတတိသမารိဘာဝနာဒီပြီးပြီးပြည့်စုံနိုင်တယ်ဆိုပြီးကြည့်တော့အထက်ကရကအချင်းချတဲ့အတွက်ဝိနေထွက်တိမှုတင်ချတဲ့နေရာကိုကြအားဆိုင်တယ်အဲ့ကြည့်တဲ့နေရာကနန္ဒီပြသောအထက်နှုတ်ခမ်းဆိုတဲ့အရေးပြားကိုကြအားဆိုင်ပြီးကြည့်နေအရေးပြားကိုမနှုတ်ခမ်းနဲ့အသေးနဲ့၆ခန်းတည်းဆိုင်ပြီးကြည့်လိုက်တဲ့အခါအရေးပြားထဲမှာကဓာတိဘာကအများကြီးရှိတယ်နာဒီပြားနဲ့မှလည်းဓာတိဘကအများတန်းရှိတယ်။ရှင်းကြတော့အရင်ပြားနဲ့ရှိတဲ့ဓာတိဘကိုစပ်ပြီးသွားတွေ့တယ်။ဘာရိုးရိုးကတွတ်လို့လို့ဓာတိဘကိုသွားတွေ့တယ်။ပူရာအေရာကြီးသွားတွေ့တယ်။မာရာကြီးသွားတွေ့တယ်။ဓာတ်ဘုံမှာစိရောက်သွားတာနဲ့ဒီပြည်ပြည်အဲ့ဒီမှာမာမှုသဘောဖွဲ့ရှိမှုသဘောဘူမှုသဘောဒုံကံ၆ကံမှုသဘောဆိုတဲ့ဒီဓာတ်သဘောပြားကြီးအပေါ်နဲ့ဘာဝနာစိတ်ကအကြောင်းများစွာနဲ့တပြင်းတည်းအဲ့ဒီညာမှာခဲနေတယ်ဘာကြောင့်ခင်ဗျာဒီကုန်းလုံးပြန့်အောင်ဒီကရှုတဲ့လုပ်ငန်းကမဟုတ်တော့ဘူး။ဖြည့်တဲ့နေရာမှာပဲရှုရမယ်ဆိုတဲ့စိတ်ကကိုပုံသေးကန်ထပြီးတော့ဖြည့်တဲ့နေရာကိုပဲစိုက်ပြီးတအားကြည့်လိုက်တော့ဖြည့်တဲ့နေရာမှာရှိတဲ့ဓာတိဘာကိုသွားတွေ့တာ။ဓာတိဘာတို့ရဲ့စိတ်ကကဓကမထံရှုခြင်းဒီကုန်းလုံးသက္ကနာမိအတ္တနောရူပကံယအဝိဇ္ဇတဝါဆိုပြီးတော့ဝိသုဒ္ဓိမေအထက်ခံမှာဓကမထံဘက်မှာဖွင့်ဆိုထားပါလေ။မိမိရဲ့ရူပကံယဒီကုန်းလုံးကိုဉာဏ်နဲ့ဆင်ញင်ပြီးတော့ဒီဓာတိဘာကိုရှုပါသုံးပါရပါဖြစ်တယ်။ဒီလိုလုံးမရှုဘဲနဲ့တဏှာပဲစိုက်ရှုနေတဲ့အခါကျတော့ဓာတ်ကမထံစိကံကလည်းမကြတဲ့အတွက်တဏှာထဲမှာဓာတ်ကြီးကခဲကုန်တယ်။မာရဏဓာတ်လေးဓာတ်ကြီးကခဲသွားပြီဆိုရင်နောက်တော့အာနဘာနမရှုချင်တော့ဒါကအဖြစ်တစ်ခု။နောက်အဖြစ်တစ်ခုကတော့ဝိညာဉ်ထွက်နေကဗမာကြီးဒီကိအသိအန်ကြီးဒုတဲ့လာပြီဆိုရင်တင်ွေထွက်တတ်တယ်။အဲဒီလိုတင်ွေတဲ့အချိန်ခါမှာဝိလိထွက်လင်ကသင်္ခွေတော့နည်းနည်းလေးပုံပြီးစိတ်ကစွန့်ဆိုင်ကြည့်လိုက်စွန့်ဆိုင်နေတဲ့ခါမှာစိတ်ညဉ့်ဉ့်စွန့်ဆိုင်တာမဟုတ်ဘဲသွားတစ်ခုကိုမတိမတားလဲသွားပြီးဖိမိအဲဒီသွားတစ်ခုကိုမတိမတားသွားပြီးဖိမိပြီဆိုလို့ရှိရင်လည်းမျက်နှာတစ်ခုလုံးဖြည်းဖြည်းချင်းမှပြီးခဲသွားတတ်တယ်ဒါကြောင့်အာနာပါနကမ္မဋ္ဌာန်းကိုအထုတ်တဲ့ခါမှာမလိမ္မာတဲ့ပုဂ္ဂိုလ်တွေကအဲဒီလေးချက်ကိုလိုက်နာပြုခြင်းမိရဲ့သာဖြစ်နေတတ်ပါတယ်မျက်လုံးနဲ့ဝိလိထွက်လင်ကိုစိုက်ကြည့်တယ်လေကသိမ့်မိတ်သွားတဲ့ခန္ဓာကောင်းအတွင်းနှကောင်းပေါ်တဲ့ကိုဝင်ဝင်ကြည့်တယ်။ဖြည့်တဲ့နေရာကိုစစ်ကြရမယ်ဆိုပြီးအဲဒါအရေးပြားတဲ့ကိုတအားဆုစိတ်ပြီးကြည့်တယ်။ဝင်ရတဲ့ကိုဆုစိတ်နဲ့ရှုတဲ့အခါမတိမတော့သွားတဲ့ခုကိုတော်တော်ဖိမိတယ်။အဲဒီအပြစ်လေးချက်ကြောက်ဝင်ရတဲ့နေရာအာယုံဘောကနေပြီးတော့ဓကမထံဘောကိုအာယုံကရောက်ရှိထွားခြင်းဖြစ်ပါတယ်။ဝိနည်းထွက်နေရှိတဲ့အာနာပါနကိုရှိရတာဒီဓကမထံဘက်ကိုအာယုံရောက်တော့ဓကမထံသတိချာချာရှုပါလားဆိုတော့ဓကမထံကလည်းပြီးပြီးပြင်းမဟုတ်ဓကမထံရဲ့သဘောကခန္ဓာကတမိတော်လျောင်ထမ်းတယ်လို့ဒီလိုလုံးကိုသိအောင်အနှံအပြားရှုရမယ်ရှင်သာရိပုတ္တရာဂရောမြတ်ကြီးကတော့
အဋ္ဌိသပရိစ္ဆာသတ္တိဖြင့်ခန္ဓာကိုယ်ရဲ့အယောကြအကျောကြအသားကြအရေးကြကိုဉာဏ်ပြီးဟူသောလက်သွင်းပြီးတော့ပထဝီဓာတ်ရှိတယ်အဘောဓာတ်ရှိတယ်ဒီသောဓာတ်ရှိတယ်ဝေယောဓာတ်ရှိတယ်တို့လိုလိုက်ရှုရမယ်ဆိုပြီးစဉ်းစားမှတ်ပေးတယ်။အဲဒီစဉ်းစားလက်ကမလိုက်တာမလိုက်တာတော့ပြည့်လည်းမဟုတ်ကြီးလည်းမဟုတ်ဖြစ်တယ်။အဲဒီတော့ကိုယ်ကမလုပ်သေးဘူးပြည့်ဖြစ်ခြင်းဖြစ်လို့ပါကြီးဖြစ်ခြင်းနဲ့ဆိုရင်လည်းကြီးလို့ပေါ့ပြည့်လည်းမဟုတ်ဘူးကြီးလည်းမဟုတ်ဘူးဆိုတော့ကြီးလို့ပါတော့ဘယ်နဲ့တော့သို့သော်ဒီလိုအခက်အခဲဖြစ်တဲ့ပုံစံတွေကိုဒီစည်းကမ်းသတ်မှတ်ချက်လေးတွေကိုပြောပြပြီးတော့နေရာနည်းနည်းလေးလို့ပြောပြပါတယ်။နေရာပြောပြတယ်ဆိုတာကနာတိကက်ကသုံးဖို့မုခအနိမိတ်တာဆိုပြီးဝိသုဒ္ဓိမဲ့အချက်ကမှရှုပသုံးတယ်မဲ့နေရာကိုအတုဆပုံစံတွေအခက်သတ်မှတ်ပြီးတော့ဒီကနာတိပြနဲ့ဒီကအချက်နှုတ်ခမ်းနှစ်ခုချဘယ်နေရာမှာမဆိုစိတ်ကိုထားလို့ရတယ်ထာဝရရဲ့အင်္ဂါကြတော့အခုလို့အရင်မြတ်ကိုစွန့်စားရင်ဓာတ်ရည်ပေါ်တတ်တဲ့အတွက်အရင်မြတ်ကိုမစွန့်စားပဲအရင်မြတ်တဲ့သဘလုံးတစ်ထောင်တော့ခွာပြီးရှုပါဆိုပြီးစတင်ပေးလိုက်အဲဒီတော့အရင်မြတ်နဲ့နည်းနည်းလေးခွာရှုလိုက်တဲ့အခါလေးပေါ်မှာသမာဓိကကတ်သွားပြီးလေးပေါ်စိတ်ကကြောက်သွားတယ်ဒါကတစ်ချက်ခွန်းကလို့ခဲနေတာကဖြစ်နေပါသေးတယ်ဆိုရင်တော့နှုတ်ခမ်းပြားတော့ကလည်းစောင့်ပြီးဝင်လေထွက်တယ်ကိုကြည့်ပါဆိုပြီးသင်ပေးရတယ်အဲဒီနှုတ်ခမ်းပြားကိုလည်းမသိပါနဲ့နှုတ်ခမ်းပြားရဲ့အထက်ဒီလိုတစ်ထောင်တော့ခွန်ပြီးတော့အဲ့ဒီမှာရှိနေတဲ့ဝင်နေတဲ့ကြီးထွက်နေတဲ့ကြီးကိုစိုက်ပြီးရှုပါဆိုပြီးသင်ပေးလိုက်တော့ဘာဝနာစိတ်ကဝင်နေထွက်နေအာယုံအပေါ်နဲ့ဉာဏ်ဝတ်စွာကပ်ပြီးတည်အောင်ကျိုးစားနိုင်ခဲ့မယ်ဆိုရင်တော့ဒီကျိုးစားနေတဲ့ပုဂ္ဂိုလ်ဟာလည်းဖုဒ္ဓအဖို့သောကာတိပဏ္ဏတတိယချက်ဘက်တော်ဘာဝင်ကြသေးပါဘာဝနာသံပိစရိဆိုတဲ့ဝိသုဒ္ဓိမဲ့အထက်ကရာမှာညွှန်ကြားထားတဲ့စီကံတွေကိုဘာဝင်သွားတဲ့အတွက်အာနမနကမ္မထံကိုပေါ်မြတ်အထုနေဒီပင်မိပါတယ်သို့သောအဲ့ဒီရှုပသုံးတဲ့အပိုင်းမှာစိတ်ကတရားတွေအပြင်းထွက်တယ်အပြင်းထွက်ရင်ပြန်ပြီးဆွဲပြန်ဆွဲပြီးတော့ဝင်ကြည့်ထွက်နေအာယုံမှာမကတ်တာအဲ့ဒီပုံစံကိုဖွင့်ပြနိုင်ခဲ့မယ်ဆိုရင်ခေါင်းကရောက်ပြီးဘုံကမလိမ္မာလို့နေရပဲစိတ်ရောက်ပြီးလေးကိုလိုက်ကြည့်တယ်ဟုတ်ကဲ့လိုက်ကြည့်တယ်ဒီပေမဲ့သူကအနာဘာနာကိုနောက်ပိုင်းစိတ်ကပြန်ဆွဲထားနိုင်လို့အနာဘာနာအာယုံပေါ်မှာစိတ်ကငြိမ်သွားနိုင်မယ်ဆိုရင်တော့သူနဲ့အနာဘာနာဖြင့်ဓမ္မတိဘာဝနာကိုပြေဆုံးအောင်အထုတ်နိုင်တဲ့ပုံကိုဖြစ်နေပါတယ်။သို့တော့အမြဲတမ်းကြောက်ပြီးတော့စူးစမ်းသင်ခြင်းပြီးတော့နဖူးကိုသွားစူးစမ်းလိုက်၊နှိရွက်ကိုသွားစူးစမ်းလိုက်၊မေးကိုသွားစူးစမ်းလိုက်၊ဟိုဘက်စူးစမ်းလိုက်၊ဒီဘက်စူးစမ်းလိုက်တဲ့စိတ်ကြီးပြောင်းနေတဲ့ဒီပုဂ္ဂိုလ်ကအနာပါနသီဓမ္မဘာဝနာကိုဘယ်လိုမှပြည့်ပြည့်စုံစုံအထုတ်နိုင်မဲ့ပုံကိုခေါ်ပါအောင်။အဲဒါကြောင့်အနာပါနကမ္မထံကိုအထုတ်ခြင်းနဲ့ဆိုရင်အနာပါနနဲ့တူအောင်ကျူစာအထုတ်ပါဓကမထံကိုကျိုးစားအထုတ်ခြင်းလည်းဆိုရင်ဓကမထံနဲ့တူအောင်ကျိုးစားအထုတ်ပါ။ Now ပြီးတော့ဒီအလင်းမှာလည်းအလင်းကခိုင်းနေတယ်ဆိုလို့ရှိရင်ဒီအလင်းမှာစိတ်ကိုကတ်ထားလိုက်ရင်ဇာသမာဓိဖြစ်နိုင်ဖြစ်နိုင်ဒီနှစ်ခုလည်းပဲကြားလို့တော့မရှင်းလို့ဖြေချပေးရအောင်။နမိတ်ဆိုတဲ့အတိုင်းသမာဓိဒီဂရီစံကျင်ပြီလာပြီဆိုရင်ခန္ဓာကိုယ်ရဲ့ဝိညာဉ်ပတ်ချံရဆင်းမြင်နာမှာအကုန်လုံးလင်းကြီးချက်ပါဒါသမန္တတော်ပဋ္ဌာယီဆိုပြီးပြောတယ်သို့တော့အတုဇ္ဇဘုက္ခုမြန်မာတော့ဘယ်ဘယ်ချမ်းမှလင်းနေကြပဲချမ်းမှလင်းနေဂရီမှလင်းနေအောက်မှလင်းနေရှေ့မှလင်းနေသတ်ပြီးအမျိုးမျိုးတော့ပြောတတ်ပါတယ်အားကြောင့်လဲသမာဓိကဒီဂရီစံကျင်မမီသေးလို့ဖြစ်ပါတယ်အဲ့ဒီအလင်းရောင်ကြီးဟာကိုရှုခဲ့ရင်သံသမာဓိရနိုင်ပါသလားလို့ပြောတော့မိကသံသမာဓိကိုဖြစ်စေနိုင်တဲ့အလင်းရောင်အရှုခံအာယုန်ထဲမှာအဲ့ဒီအလင်းရောင်မပါပါဘူးသမ္မန္တကသုကတိသောစီမီရောင်သုံးဖို့လာရောင်သုံးဖို့နေရောင်ဒီလိုအယောင်နည်းတွေကိုအာယုန်ယူပြီးရှုပန်းသုံးတာပါမှအာလောကကတိုင်းဆိုတာအောင်မြင်တယ်သံသမာဓိဆက်နိုင်ခုလိုသမာဓိဘာဝနာကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်ကခိုင်းနေဆိုတော့လေအာယုံကြောင့်ပါရင်မခိုင်းပါဘူးအခေယျမြတ်အရှင်ပြတော်သံဃာမှာဒီလိုအလင်းရောင်ဖြစ်ပေါ်လာလို့စမ်းပြီးရှုကျင်တယ်ဆိုရှုကြည့်ပါဘယ်လိုမှဇန်သမာဓိကိုမဆိုင်နိုင်ပါဘူးမဆိုင်နိုင်တဲ့ယောဂီတွေကအထူးသဖြင့်ငငညာယောဂီတွေမှာကျွန်တော်ခင်ဗျားများပါပါတယ်ပါဠိကျဲခါကျတော့ရှုလို့မရဘူးပြောပြီးမဲ့လို့သူတို့ကနားမထောင်နိုင်ဘူးနာမတော်ကြီးတော့သူတို့ကလက်ပြစမ်းတပ်ပြီးချွတ်ကြည့်တယ်ချွတ်ကြည့်လိုက်တဲ့အခါတနိုင်းတနိုင်းကျတော့အမြင်ရောက်လာပျောက်သွားတယ်လူလည်းတော်တော်ကြီးပြင်းမှန်းသွားတယ်မျက်စိတွေလည်းတော်တော်ကြီးရှင်းမှပြီးတော့နာကျင်လာတယ်အဲဒီခါကျတော့သူတို့ကပြောစကားနားထောင်ပြီးတော့ပြန်ပြီးချွတ်ကျင်တယ်ချွတ်ထပ်သွားတယ်အဲဒါကြောင့်လက်တွေ့တော့အရှင်ပြန်လို့ပေါ်လာတဲ့အခါမှာချွတ်ကြည့်ပါဟုတ်တယ်မလား
အလေးရောင်ဆိုတဲ့အလေးရောင်တိုင်းဒီအာလောကကတိုင်းရဲ့နမိတ်ရှုကအာယုံမဟုတ်ပါဘူးအာလောကကတိုင်းရဲ့အရှုကအာယုံအဖြစ်သတ်မှတ်ပြီးသာမအတိအကျပြင်ထားတာကမီးရောနေရောလာရောဒီလိုအယောင်လေးတွေဖြစ်ပါတယ်ကျေယောင်လေးနဲ့ပါပါတယ်အဲ့ဒီအယောင်လေးတွေကိုအာယုံယူပြီးရှုမယ်ဆိုရင်အာလောကကတိုင်းကိုသိနေကြပွားတတ်တဲ့ပုဂ္ဂိုလ်က ธรรมบัญชีบัพพ์ออกชุฏะเหมือนส่วนยินชุฏะญาณนี้จะตบชุฏะตลอดกูละอนัมมะนะกัมมะนะกูปอมยันเลยแล้วอะเลี่ยงเลยพอแล้วเนี่ยดีอะเลี่ยงก็ผัดไปกัดไปชุฏะเลยเมียนต้องอัพขึ้นดีอะเลี่ยงก็ไม่คันกันเนี่ยปุพพะก็เหมียวไปใครเนี่ยโซดากะต้องสันตมานิไส้ตันละอะคันกันกูก็ไม่ใช่หรอกถ้าเจ้าอะเกยไม่เจียนะกูส่วนยินละกูหาน่ะกูสัตว์นี้ ဒီလိုအိဂျနာတွေပါအနာပါနာအားထုတ်ရင်းနဲ့တချို့ပါအောင်ဒီမဲနဲ့ဖြစ်နေတာမျိုးတွေတချို့ခက်ခဲတာဖြစ်နေတော့အဲ့ဒါအဲ့ဒီအနာပါနာအားထုတ်တဲ့အတွက်ဘယ်လိုသဘောမျိုးသိကြုံလာရတဲ့အခါမှာချာချာတော့ကမ္မထာနေကိုပြောင်းလဲတော့ရှုပွားမယ်ဆိုလို့ရှိရင်အဆင်ပြေတယ် ญาณอภิญญ์โนปีเรปุคคุญญะมานะอะนี่ปีเรปุคคุญญ์เนี่ยมาญาณอภิญญ์ปีโรยุติเชิงไขนาก็ธรรมธรรมဖြစ်ပါတယ်တော်တော်တချို့ကธรรมธรรมကိုသိကြောက်တယ်ဘာဖြစ်လို့ကြောက်လဲဆိုရင်မြေလုံးမိန့်ထံကောင်းကြီးရဲ့ခင်းဆိုတော့ธรรมธรรมဆိုရင်တော့တိတ်မရှိခြင်းမရှိခြင်းနဲ့သင်္ခါရတော့ဘုပ္ပုကိုယ်ကိုဒီလိုဘက်ကဆွေးနွေးပါတယ် ဘယ်လိုကမ္မထမ်းမျိုးကိုရှုမယ်ဆိုရင်သိက္ခာကြည်ရင်တည်းဆိုတော့ကိုသူတို့ကိုဆွေးနွေးကြည့်လိုက်တဲ့အခါတချို့ကအလေးရောင်ကိုရှုတာတမင်းကြီးဖြစ်နေတယ်။အဲဒီခါမှာအနောက်ကတည်းအလေးရောင်ကတည်းကိုတမင်းကြီးရှုခွက်ပြောင်းပြီးသင်ပေးလိုက်ပါတယ်။အောင်းမျိုးတော့လည်းနေနေနဲ့လည်းရောက်ပြီးသူကရှိပါတယ်။တချို့ပုဂ္ဂိုလ်တွေကြတော့တမာတိကတော့ဖြစ်တယ်တော့ဖြစ်နေတယ်။ဒါပေမဲ့ဒီအာနန္ဒနဲ့ ကိုရှုလိုက်တဲ့အချိန်ခါမှာလင်းအောင်ကြီးနဲ့အထိုက်လျောက်ဖြစ်တော့နမိတ်က39နိုင်လောက်ပေါ်ကျင်တောက်ပါမှာမရှိဘူး။မရှိတဲ့အချိန်ခါကျတော့သူ့ကိုသုံးသနကုဋ္ဌသံကိုပြောင်းရှုကြည့်ပါလို့နည်းနည်းခိုင်းကြည့်လိုက်ရင်သုံးသနကုဋ္ဌသံဒီထဲကကုဋ္ဌသံတစ်ခုခုကတော့သူ့မှာထင်ရှားလာတတ်ပါတယ်။အဲဒီတော့ထင်ရှားလာတဲ့အချိန်ခါမှာအထုသဖြင့်အယောဇုကုဋ္ဌသံထင်ရှားလာပြီဆိုရင်တော့ ထိုအယောဇုကုဋ္ဌသံကနေပြီးတော့သူ့ကိုအရှိဘုံကတိုင်ပြောင်းပေးကြည့်ပါပြောင်းပေးရင်အောင်မြင်တဲ့ပုံစံလေးလည်းတချို့တွေ့ရပါတယ်အဲဒီတော့ယောဂီပုဂ္ဂိုလ်ရဲ့ဆန္ဒကိုလက်ရောက်ပြီးသင်ပေးဖို့လုပ်နေတယ်သို့တော်တချို့ယောဂီတွေကနှစ်ပေါင်းများစွာအားထုတ်နေတဲ့ခါကျတော့ဘယ်သံသမာဓိဘက်မှအောင်မြင်မှုမရတဲ့အခါမှာမျက်တိမိတ်ကြတဲ့ခေါင်းကြီးတစ်ခုလုံးခဲနေတယ်အဲဒီခဲနေတဲ့ယော
ဒီတော့လည်းလည်းအရင်ကမှာမျက်စိမိတ်တဲ့ခါနဲ့ခေါင်းကြီးတစ်ခုလုံးကလေးပြီးအကုန်လုံးဖိထားတယ်ခဲနေတယ်ဘယ်လိုမှဖြေလို့မရဘူးဖြေမြဲတဲ့ပုဂ္ဂိုလ်ကတကမတန်တင်မိလိုက်တော့သုံးရလောက်တော့တော်တော်လေးအချောကျတယ်ပျောချောပေါ့ဟန်ကြသွားတယ်နေအောင်ရှိပါလို့ပြောနေမှတကမျက်စိနောက်တော့မိတ်လိုက်မှာကျန်အကြီးခဲလိုက်ရဲ့ပြန်ပေါ်လာတယ်လေးပြီးခဲနေတဲ့မှာကျန်လေးခဲနေတဲ့သဘောဖွဲ့ကြည့
အဲ့ဒီလိုယောဂီမျိုးကြီးလည်းရှိပါတယ်ဒါဘာကြောင့်လဲလို့မေးတော့တခြားကကမ္မဋ္ဌာန်းတရားကိုသူ့အခင်ခံမှန်တဲ့ကိုညီမြအောင်မရှုတတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ဓကမ္မဋ္ဌာန်းကိုသင်ပြတဲ့အပိုင်းမှာဓာတ်တခုတည်းကိုလုံလုံကဲကဲနှစ်ပေါင်းများစွာအရှုခိုင်းခဲ့ခြင်းစိတ်ဆောင်ဖောက်ပြန်သွားတဲ့ပုဂ္ဂိုလ်တူတွေ့ခဲ့ပူပါတယ်တခြားကရည်တဲ့ခုမှာပုဂ္ဂိုလ်တယောက်ကဒုတိယဆုံးကံပြီးတော့အမြဲတမ်းလိုက်ရိုက်နေဟိုကကြောင်းနိုင်ငံကိုသွားရိုက်လိုက်ဒီဘက်ကြောင့်နိုင်ငံကိုရိုက်လိုက်အဲ့လိုဖြစ်တယ်ဖြစ်နေတာကသူ့ငွေရည်ဒေသမှာလည်းဒီတိုင်းပဲဖြစ်လို့သူ့ကိုဆရာတော်ထံခေါ်လာခဲ့တယ်။ရံပြဆရာတော်ထံရောက်တော့ပြီးတော့လည်းဆွေးနွေးကြည့်တယ်ဘယ်လိုကြောင့်လဲဆိုတော့ဝါရောက်တဲ့တုန်ခဲ့သွားတာ။ဘယ်လိုကြောင့်လုံခဲ့ပါလဲလို့သူ့ကိုမေးကြည့်လိုက်တဲ့အချိန်မှာကျတော့ဝါရောက်တဲ့ဇလုံးတွေကိုရှုနေတာနှစ်နှစ်ကြာသွားတယ်။ဒ
ဒီလိုကလေးမဲ့လေးဖို့နေနိဗ္ဗာန်ကိုအာလုံးသိထားပြီးတဲ့အဲ့ဒါဒီလိုကြီးမှာသူကတရားအမှုထုတ်မှာနေပါဘူးဒါတော့ဘာသူဖြစ်တာလဲနော်ဒ
ဓမ္မတကမ္မဋ္ဌာန်းတရားအထုတ်လို့ယူရတယ်ဆိုလို့ရှိရင်အဲဒီလိုဓမ္မတကမ္မဋ္ဌာန်းအမှုခင်ငယ်ကယူတာဒီဆက်တော့မနဲ့လို့ဒါသူ့ကြောင့်လည်းသူယူတာပါဒါနဲ့တပည့်တော်ကသူ့ကိုယ်တော်ထမင်းကြီးပါလို့တရားဟောလိမ့်မဲ့လင်းဖို့နဲ့နိဗ္ဗာန်ကိုမင်းသိတယ်ဆိုတာကသာမေသဘောအညာသိတာလားသို့မဟုတ်မင်းလက်တွေ့ကိုယ်တွေ့ဉာဏ်မြင်အနေနဲ့သမ္မာဒိဋ္ဌိဉာဏ်မြင်ညာဖြင့်ကိုယ်ရင်မြတ်မှထွက်ပေါက်ပြီးသိတာလားလို့မေးကြည့်တော့လူကိုယ်တိုင်းသမ္မာဒိဋ္ဌိဉာဏ်နဲ့တိကျထွက်ပေါက်ပြီးသိတာပါဒါနဲ့ပြီးတော့တခုတော့ပြောနေပါလေတို့ထေရဝါဒသာသနာတော်မှာတော့လူပုဂ္ဂိုလ်တို့ကယဟနာအဖြစ်သို့ရောက်ရှိသွားပြီဆိုရင်ယဟနာအဖြစ်သို့ရောက်ရှိတဲ့ထိုနေ့မှာသာသနာ့ဘုံတော့ဝင်ရောက်ပြီးရှင်ဟန်ပြုခြင်းပြုမပြုဘဲလူဘဝနဲ့ဆက်လက်ပြီးနေခဲ့မယ်ဆိုရင်ထိုနေ့မှာပဲပြိဋိနိဗ္ဗာန်ဆန်းရတယ်။ခုမင်းကလည်းပြိဋိနိဗ္ဗာန်ကမဆန်သေးဘူး။အဲဒီလိုပဲသူကတော့ပြောလိုက်ပြီးပြောလိုက်တော့သူကဒါပဲလားဟုတ်တယ်ဒါပဲလို့သူကပြောတော့အဲ့ဒါနဲ့သူကတိတ်ပြီးထပ်ပြန်သွား။ထပ်ပြန်သွားပြီးနောက်နေ့ကျတော့အဲ့တော့ပြင်းပြင်းကျတော့ဖောက်တဲ့သူကြီးဖြစ်လာတာပဲ။ဒီတော့ဒီမှာတရားအထုလို့သူကယူထားတော့မဟုတ်ဘူး။သူနောက်ကျောင်း background ကြောင့်ပါပဲနော်။မွေးစီဝါရီမိဝဲသုံးသပ်ခဲ့တဲ့အရှင်အဝါကြောင့်ခုနောက်တွေကနည်းနည်းတော့ရှုံ့သွားနေလားမပြောတတ်ပါဘူးနော်အဲဒီလိုအကြောင်းတွေကြောင့်သူ့ဘာသူဖောက်ခံတဲ့သဘောသာဖြစ်ပါတယ်သမထကမ္မထံပေါ်များလို့တော့မဟုတ်ပါဘူးသို့သောအငယ်ရွတ်သမထကမ္မထံကိုပေါ်များလို့ရွတ်တော်မှာလည်းဆိုလို့ရှိရင်ဘုရားရှင်လည်းသမထကမ္မထံအထောက်ခဲ့ဘူးတာပဲသင်္သာရိပုတ္တရာရှင်မမောကလအစက်ကြီးတဲ့ဘုရားရှင်လက်ထက်တော်ကထင်ရှားတော်မူခဲ့တဲ့ပြိဏမီယာဉာဏ်တော်မြတ်လေးပါးကိုရရှိတော်မူကြတဲ့ထောင်တော်သိမ့်သမကညာပြားလှတဲ့ယဟန္တာမထင်မြတ်ကြီးတဲ့သမထကမ္မထံကိုပေါ်မြတ်အထုတ်ခဲ့တော်မူကြပါတယ်သူကပြိဏမီယာဉာဏ်တော်မြတ်လေးပါးကိုရရှိတော်မူတဲ့တော်ကောင်းကြီးဟာအဘိညာဉ်၆ပါးကိုရရှိတော်မူတဲ့တော်ကောင်းကြီးဖြစ်ကြပါတယ်အဘိညာဉ်၆ပါးထဲမှာခေါင်းကလောဘိအဘိညာဉ်၅ပါးဖြစ်တဲ့မြေချုံမုတ်ပြတဲ့အဘိညာဉ်အစရှိတဲ့ဒီအဘိညာဉ်တွေဟာဒီသံသမာပတ်တွေကိုအချိန်ခံပြီးကတိုင်းဆယ်မသမာပတ်၈ပါးဒီနည်းပြောရင်တော့ပထမကတိုင်းမှဒီဩဒဏ္ဍကတိုင်းတို့တိုင်းအောင်သောကတိုင်း၈ပါးတို့၌၁၄မျိုးသောအချိန်အတွက်ဖြင့်ရိတ်ချီနှိမ်ပါမှဒီအဘိညာဉ်တရားတွေကိုရရှိတာဖြစ်ကြပါလေ။ဒါကြောင့်ထိုပုဂ္ဂိုလ်တွေကယူတာမဟုတ်ကြပါဘူး။အကေသမထအထုလို့ယူရဆိုရင်တော့ဘုဘုအလုံးဟောတယ်အယူသင်နေထည့်ရမလို့ဖြစ်နေပါလေနော်ဒါကြောင့်သံဃာတွေကနှိုင်းချင်ပြီးပြောတတ်ကြမယ်ဆိုရင်တော့ပုံကောင်းတဲ့သဘောရှိပါတယ်သို့သော်ဒီဌာနမှာသမထတွေကသင်္ပေးနေတာကဥဒိစ္စတစ်ခုပဲထားပါလေမလွဲမကြုံပါတဲ့ပုဂ္ဂိုလ်ဤအထွတ်ဒုတိယဥဒိစ္စကလေးတစ်ခုတော့နည်းနည်းလေးထားစီလိုတဲ့သဘောပြောပြပါဝိနည်းရေခုကတော့ဘုရားဟောတဲ့ယုတ်တရားဘုရားဟောတဲ့အနန္တရားဒီယုတ်တရားနန္တရားကြီးကဘုရားရှင်ကသမာဓိဘိက္ခူဘာဝိတသမာဓိတော်ဘိက္ခူဘိက္ခူယထာဘုဒ္ဓံပသနာတိယဟန်တို့သမာဓိတော်ကြသမာဓိရှိနေတဲ့ပုဂ္ဂိုလ်ဒီဟိုတိုင်းမှသာသိမယ်မြင်မယ်စသည်ဖြင့်ဒီလိုဟောထားတော့ဘာဒီသိတယ်မြင်လဲဆိုတဲ့ပတ်သက်လို့ဣန္ဒံဒုက္ခံတိယထာဘုဒ္ဓံပသနာတိစသည်ဖြင့်သစ္စာလေးပါးကိုဟိုတိုင်းမှသာသိမယ်လို့ဒီလိုဘုရားရှင်ကရှင်းထားတယ်ဒီတော့ဒီဓမ္မနိစ္စခေါ်တဲ့ခန္ဓာ၅ပါးယုံနာတရားတွေကိုဟိုတိုင်းမှန်စွာသိရတဲ့အတွက်ကတမာရီရှိမှသိနိုင်တဲ့အတွက်ဒီသစ္စာလေးရဲ့တရားများကိုဟိုတိုင်းမှန်စွာသိဒီအတွက်တမာရီကိုထူထောင်ခြင်းသာဖြစ်ပါတယ်။ဒါကမှန်ကန်တဲ့ဥဒ္ဓိချက်တစ်ခုဖြစ်တယ်။နောက်ဥဒ္ဓိချက်တစ်ခုကတော့သစ္စာလေးပါးကိုထူထောင်သိတော်လဲမိမိတို့ကအရတ္တမအရတ္တဘုဂ်ကိုဒီဘဝမှာမဆိုင်နိုင်သေးဘူးဆိုရင်တော့နောက်ထပ်သံဃာကြီးတို့လက်ခံပြရမယ်ဆိုရင်တော့ဖြမဒီလောက်ကိုတော့ရွေးချယ်ရည်ကျင်တယ်ဆိုတဲ့ဒီလိုဥဒိကျက်နဲ့သံပေးခြင်းလည်းတစ်ခုဖြစ်ပါတယ်။ဒါကမလွဲမဆောင်သာတဲ့ဒုတိယရွေးချယ်ချက်ဖြစ်ပါတယ်။ဘာဖြစ်လို့လဲ။ဒီဘဝမှာသံဃာကြီးကိုဆုံးဖို့ကြိုးပမ်းတော့လည်းမဆုံးနိုင်ဖြစ်နေလို့ဒုတိယအနာဂတ်ဘဝတစ်ခုကိုထင်ရှားရှိနေခဲ့မယ်ဆိုရင်ဒီဒုတိယအနာဂတ်ဘဝဒီဖြမပြည်ဒီဘုံကောင်းတဲ့သဘောအကျဉ်းချုပ်ပြချက်ပါတယ်။ဘာကြောင့်လဲ။အကယ်၍တို့ယောဂီပုဂ္ဂိုလ်ကဒီသံသမာဓိကိုအခြေခံပြီးသစ္စာလေးအတရားမြတ်ကိုအမာဓိဋ္ဌိဉာဏ်ပညာဖြင့်ကိုယ်မျက်မှောက်ဖြင့်ပေါ်သိမြင်တဲ့သောတပန်ဒီမြတ်ဉာဏ်ကိုဉာဏ်တို့ဆက်ရောက်ပြီးအတိအထုထမ်းနေတဲ့တော်ကောင်ဖြစ်ခဲ့လို့ရှိရင်ဒီသံသမာဓိကြီးကလည်းသူ့သံတမှခင်ကနေတဲ့သဘောရှိတယ်တော့ရှိပါတယ်ဒီလိုခင်ကနေတဲ့အခါမှာတို့ယောဂီပုဂ္ဂိုလ်ကမိမိနှိမ့်ချတဲ့ဉာဏ်တစ်ခုကိုအမြဲတမ်းပွားထားခဲ့မယ်ဆိုရင်
ထိုဇန်သမားကြီးရဲ့သောအကြောင်းတဏှာကြီးမဆုံးသေးဘူးဆိုလို့ရှိရင်ဒီနေ့အချမ်းဖက်တဲ့မြတ်ပြီးတော့ရောက်နေတဲ့သဘောရှိတယ်။အကြိမ်သောတာပန်ကဲ့သို့သောအရိယံသရောကောင်းတစ်ခုကမြတ်ပြီးတော့ရောက်ရှိမယ်ဆိုရင်မြတ်ပြီးမှတန်ရင်ခုနကအတွင်းတစ်ခုကိုတော့ဘုရားမှာအရတ္တဘုရားဆက်ရောက်ပြီးပြင်းနေမှာဆက်ရောက်မှာဖြစ်တယ်။လူမြင်နေပြီကဲ့သို့သောကာမဘုံဒီကိုတစ်ဖန်ပြန်ပြီးဆက်ရောက်က
ဒီလိုလိုပထမဇန်ပြည့်စံကပြည့်စံစတုဇဇံဥပဒါအပ္ပဇာနိဘုံဝင်စားပါဒါဒီမဲ့လူညီရှုမှုပြန်မသွားနိုင်ပါဗျာ ဒီလိုတမိုင်းမှာကိုရင်တပတ်ဇံဝင်စားတဲ့ပြီးတော့ကောင်းကင်ခရီးကသွားတဲ့ခါမှာဆရာဘုန်းကြီးကဆုံးမတယ်အဲ့ကိုရင်တော်တော်ဇံဝင်စားဓမ္မနဲ့ညားလိမ့်မယ်လို့ဆိုခဲ့ပြီးတော့ဒီလိုသုံးနှန်းဆင်လာရှိခဲ့ခုပါအဲ့ဒီကိုရင်ဇံဝင်စားတဲ့ဇံနဲ့တပည့်တော်တို့ယခုဝင်စားတဲ့ဇံ စလုံးကြီးပြည်မယ်လို့အတိတ်ပဲအွဲပြားပြီလိုပါတယ်ဗျာဒီအရောင်ကိုယ်ရင်းလေးကတော့သူကဆရာသမားကောင်းခံမှာစနစ်တကျအသိဉာဏ်ထားတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်မိတို့ဒီမှာသံဃာမှာဖော်ပြထားတဲ့အနည်းနဲ့အတိုင်းပြောမယ်ဆိုလို့ရှိရင်တော့ပထဝီကတိုင်းမှာဒီဩဒဒကတိုင်းဆိုတန်ရံတော့ကတိုင်းရှင်းပါကတိုင်းဓမ္မဓမ္မပါဓမ္မပါရှင်းပါ အဲ့ဒီတရားတွေကိုတစ်ဆက်ရင်းမြစ်တော့အချင်းအားတို့ဖြင့်ဒုလိုမှုကြီးလိုနှောက်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။တစ္ဆေလေးပြောသောအချင်းအားတွေကဇံကအနုလိုအစဉ်အတိုင်းဝင်စားတယ်၊ရောင်းမြန်လည်းပြန်ဝင်စားတယ်။ဥပမာပထမဇံကဒီနေဝဒီနေနဲ့ဇံသို့တိုင်အောင်အစဉ်အတိုင်းဝင်စားတယ်။နေဝဒီနေနဲ့ဇံကလည်းပြန်ပြီးရောင်းမြန်လှမ်းပြီးပထမဇံအဖြစ်ပြန်ဝင်စားတယ်။ဒီလိုခုတစ်ခေါက်
ဒီကောင်ဝင်ကြပြီလားသုဒ္ဓဆောင်ဝင်ကြပဲသံဃာတန်တွေနဲ့အနတ်ဆောင်ကလန်းခုံရှုတယ်ရှုလို့ရတယ်အဲ့လိုခုံနေရင်တော့ဖြစ်ဖို့ဖြစ်နေတယ်နော်အဲ့လိုခုံလို့မမြင်အောင်ဆိုတော့မခုံပါနဲ့တော့ဟုတ်တယ်များတော့ဆယ်ရင်းတော့ကျင်ပြီးအိတ်ချနေတယ်သို့တော်များတော့အဲ့ခိုင်ခန့်ထားတော့ အရိယာမဉ္ဇဉ်ဘုံညာတခုခုသောတပတိမဉ္ဇဉ်ဘုံညာအစရှိတဲ့အရိယာမဉ္ဇဉ်ဘုံညာတခုခုတော့ကိုဆက်ရောက်ပြီးတဲ့အခါကျမှအဲ့ဒီဇာတိကိုတစ်သက်မြင့်သောခြင်းဖြင့်ပြန်ကြည့်ခြင်းပဲဆိုရင်တော့တချို့နိဂတ်တဲ့ပုဂ္ဂိုလ်တို့အရှိကောင်းရှိပါလိမ့်မယ်။ညာသောအခြင်းကြီးတော်သူတို့ကပြည့်ကြည့်တာကတော့ဘုဗေနိဗ္ဗာန်နုဒတိအဘိညာဉ်နဲ့ဒီပတ်သက်ကိုအဘိညာဉ်လောက်ကတော့နည်းနည်းလေး
ဒီခက်ခဲတဲ့သဘောရှိတဲ့အတွက်ဒီဟိုရောက်တဲ့အချိန်ခါမှာဒီဟိုတော်ကြီးဆရာတော်ကြီးရဓမ္မနဲ့တတိတော်နည်းနည်းသူ့ကိုမင်းများကြည့်ခဲ့ဖို့ပါတယ်ဒီဟိုမှာအဘိညာဉ်ပိုင်းနဲ့ပတ်သက်ပြီးတော့ဒီဟိုဘာသာဖြင့်ရည်လတ်ထားတဲ့ပေသာသူ့ဟောပိုင်းဘာသာဖြင့်ဘုံမနိယပဲကျဉ်းဉဏ်နေတဲ့ပေသာများရှိပါတာလို့သူ့ကိုသူတည်နာအပြုခိုက်ကြည့်တယ်သူတို့လည်းဆရာလို့မတွေ့ဘူးရှိရင်ခင်ကတော့ဒီလိုခင်မှာဒီအမေကြီးတွေကိုလည်းခုလက်ကျသင်ပေးပြီးတော့လည်းခုလက်ကျသံပင်နဲ့မှတ်တမ်းတင်ထားတာတွေရှိကောင်းရှိနိုင်မယ်လို့ပြောလို့ရပါတယ်။သို့သော်ဒီသံပင်တွေကိုထင်းထင်းစောင့်ရှောက်ဖို့မရှိတဲ့အတွက်တပြေးပြေးခွဲပြောက်သွားတယ်လို့ပဲပြောဆရာပါတယ်။မိန္ဒလိမေတေဂရမဖော်ပြထားတဲ့အဋ္ဌိပဒအပင်ရှင်ဘိတ်ကိုပြန်ပြောင်းပြီးဆက်ပြေးကြည့်တဲ့အခါမှာတရဏီကြီးကြီးအကျဉ်းချုပ်ပြီးရည်သားထားတဲ့သဘောရှိနေပါတယ်။ကျင့်ကြံပြည့်နဲ့အထုတ်ခြင်းတဲ့ပုဂ္ဂိုလ်ကြီးအတွက်အခက်ခဲတော့များစွာတွေ့နိုင်တယ်လို့ဒီလိုသဘောပေါက်ပါတယ်။ဒါလည်းတော့ဒီနေ့လက်ပြီးကိုယ်ရင်းဖြစ်ခြင်းတဲ့ဆိုရင်တော့ဆင်ပြားလို့ကြိုးစားကြည့်နေတယ်လို့ပြောလို့ရတယ်။ဒီနေ့ရောက်ပြရစီပြန်။ဒီလိုမုံရတရားစကံသွားခြင်းအခါတော့ဒကာတယောက်နဲ့ဒကာတယောက်စကားပြောနေတာကိုဒီပြီးတော့တရားနာနေတဲ့နေရာတစ်ခုကနေပြီးတော့ကြားရတယ်။အဲ့ဒါကလည်းလို့ဆိုလိုက်လို့ရှိရင်ဝိပဿနာခေတ္တရဲ့ရောက်နေပြီဘုရားကြီးကဗာပြီးလို့သမထတွေရှောက်ရှောက်ပေါ်နေတာဆိုတော့ဒီလိုဒီလိုစောစကားမောကပြောပါတယ်ဗျာသို့တော့တပီတော့စကားဝိုင်းမဟုတ်တဲ့တပီတော့သူပြန်ပြီးတော့ခြေပါခွင့်တော့မရှားခဲ့ပါဘူးအဲ့တော့သမထကမ္မထာအဓိကအားဖြင့်ရသော်ပြာခေါ်တဲ့ကမ္မထာတို့နားလည်နေလို့
အာလုံရဲ့ဌာနမှာသမထကမထအာထုတ်ရင်သာသနာပဲပြတ်တော့မှလူလူသာသနာပြင်ပရောက်မှလူလူဒီလိုပြောနေကြပါတယ်အဲ့ဒီကဒါအတွက်ဆရာတော်ပြမှာအဖြေပြီးတော့မှပါတယ်လူကြီးစားလျှောက်ထားပါတယ်ခင်ဗျာခွန်းကလျှောက်ထားပြီးပြီနော်ဒီလိုတစ္ဆန်လေးပါဟုတ်တဲ့မှန်သာသိရှိအတွက်ကလည်းသမထကိုပုံမြင်ခြင်းဖြစ်ပါတယ်ဘာကြောင့်ပုံမြင်ရသလဲလို့မေးရင်တော့မဂ္ဂင်ရှင်ပါဆုံးမိဘာမအနိဗ္ဗာန်ကိုရည်ရည်နေမယ်ဆိုတာကိုသဘောပေါက်လက်ခံနိုင်ခဲ့မယ်ဆိုရင်မဂ္ဂင်ရှင်ပါရဲ့အစိမ့်ပိုင်းတစ်ခုဖြစ်တဲ့သမ္မာသမာဓိကိုလည်းနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်တစ်ခုအဖြစ်လက်ခံဖို့အလိုအပ်ပါတယ်။ဘာကိုသမ္မာသမာဓိခေါ်ဆိုတယ်ဆိုတာနဲ့ပတ်သက်လို့လည်းနမေရောဖြစ်တဲ့ဒီမဟာသီဗ္ဗန္ဒသုတ္တမှာပဲပြောခြင်းကိုရောတိုင်းကမဓမ္မသံသမာဓိဒုတိယသံသမာဓိတတိယသံသမာဓိသုတ္တသံသမာဓိဒီကိုသမာသမာဓိလို့ခေါ်ဆုံးချောင်းအတိအကျရှင်းရှင်းတင်ပြပြီးဟောကြားထားတော်မူခဲ့ပါတယ်။ဒီလိုဟောကြားချက်ကသံမေဤကအရာပြောမယ်ဆိုလို့ရှိရင်တော့မိစေဒီဘကအနည်းလို့ဆိုလိုပါတယ်။သမာဓိမှာအစဉ္ကြံမိမိရဲ့ကာမဝဆရသမာဓိကုမဆရသမာဓိကတစ်မျိုးပရမေတ္တဒုတိယဇန်တတိယဇန်သုတ္တဇန်လို့ခေါ်ဆိုအပ်တဲ့ဤမောဇ္ဇသမာဓိကတစ်မျိုးအာဂါတရိဇေရဏဇံဝိညာဏိဇေရဏဇံအာဂိစိညာယရဏဇံနေဝတိညာဏတိညာဏဇံလို့ခေါ်ဆိုအပ်တဲ့အရုပဇန်သမာဓိကတစ်မျိုးပေါင်းလိုက်တဲ့သမာဓိ၃မျိုးရှိပါတယ်ထိုသမာဓိ၃မျိုးတွေကနေပြီးတော့ဘုရားရှင်ကအလေးကောင်းမှတည်ရှိနေတဲ့ပရမေတ္တဒုတိယဇန်တတိယဇန်သုတ္တဇန်ဆိုတဲ့ဤမောဇ္ဇသမာဓိကိုကိုင်းပြီးတော့မြောက်ပြလိုက်လျင်အစဖြစ်တဲ့ဝိပဿနာသမာဓိခေါ်တဲ့ပမဝဆရသမာဓိအဆုံးဖြစ်တဲ့အရုမဝဆရဇန်သမာဓိဒီကိုလည်းသိမ့်ကျုံပြီးယူငင်ရတဲ့ဤစနစ်အားဖြင့်တရားချင်းကဟောကြားတော်မူခြင်းဖြစ်ပါလေ။ဒါကြောင့်သူပုဂ္ဂိုလ်ဟာမဂ္ဂင်ရှင်ဘောကိုဒီမှာရောက်ကြောင်းဖြစ်တဲ့အဖြစ်လက်ခံနိုင်ပါသလားလို့သူတို့ကမေးကြည့်ပါ။မေးကြည့်လိုက်လို့မဂ္ဂင်ရှင်ဘောဖြစ်တဲ့တရားတွေကိုဒီမှာရောက်ကြောင်းဖြစ်တဲ့အဖြစ်လက်ခံနိုင်တယ်ဆိုရင်မဂ္ဂင်ရှင်ပါရဲ့အစီအမိတ်တစ်ခုဖြစ်နေတဲ့သမ္မာသမာဓိကိုလည်းနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့အဖြစ်လက်ခံနိုင်ပါသလားလို့ထပ်ပြီးမေးတဲ့ပါလေ။မေးလိုက်တဲ့အချိန်ခါမှာသူတို့ကလက်ခံနိုင်ခဲ့တယ်ဆိုရင်တော့ဒါကအဖြေကပေါ်လွင်ပြီးသားဖြစ်သွားတယ်။သို့သော်သူတို့ဘက်ကအများစုကအကြောင်းပြတာကဝိပဿနာဆိုတာခဏိကသမာဓိနဲ့တွဲရတယ်ဆိုပြီးအကြည့်လိုအကြောင်းပြတယ်။ဒီလိုဒီအကြောင်းပြတဲ့နေ့မှတ်တယ်ပြီးတော့ပြီးတော့နည်းနည်းအတူကောက်ရှင်းရမယ်ဆိုရင်ယောဂိကဝိဧဝမတိယအဟံဒုက္ခအရိယသစ္စာယထာဘုဒ္ဓနာပိသမိသဒုက္ခသမုဒိယအရိယသစ္စာယထာဘုဒ္ဓနာပိသမိသဒုက္ခနိရောဓအရိယသစ္စာယထာဘုဒ္ဓနာပိသမိသဒုက္ခနိရောဓဂမိနိပိပဒအရိယသစ္စာယထာဘုဒ္ဓနာပိသမိသသမ္မာဒုက္ခသန္တဂရိတာမိတိဣဒ္ဓဌာနဝိသတိစတဲ့ဘုသစ္စာသံယုတ်ဘုဒ္ဓကရသုဒ္ဓစတဲ့ဂျူလူသုဒ္ဓဏီမှာပြောင်းရှင်းဟောကြားထားမှုတွေအတဲဒုက္ခသစ္စာဒုရယသစ္စာနိရောဓသစ္စာမဂ္ဂသစ္စာခေါ်တဲ့သစ္စာတရားတရားမြတ်ကိုသမ္မာဓိဋ္ဌိဉာဏ်ပညာဖြင့်ပြင်းပေါ့ထွင်းပေါ့ပြီးဟုတ်တိုင်းမှန်စွာမသိကြဘူးဆိုရင်သန္တာဝေဒုက္ခကိုသုံးရဖြစ်တဲ့နိဗ္ဗာန်ကိုရောက်အောင်ပြုလုပ်ပြခြင်းကမလုံမမစွန့်နိုင်ပါဘူးလို့ဒီလိုပြောချင်ဟောထားတော်မူတဲ့အတွက်သစ္စာ၄ပါးကိုနိဗ္ဗာန်ရောက်ကြောင်းတရားအဖြစ်လက်ခံနိုင်ခဲ့မယ်ဆိုရင်တော့သစ္စာ၄ပါးကိုဟုတ်တိုင်းမှန်စွာသိအောင်ယောဂီပုဂ္ဂိုလ်ကနိဗ္ဗာန်ကိုအလိုရှိတဲ့သို့မဟုတ်အရဟတမအရဟတဘကိုအလိုရှိခဲ့တဲ့သစ္စာ၄ပါးကိုဟုတ်တိုင်းမှန်စွာသိအောင်တော့ဒုစရအထောက်အပံ့ဖြစ်တယ်။ဒီသစ္စာ၄ပါးကိုဒီအတွက်မှလက်မခံနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်အထက်ကတော့ရှေ့ဆက်ပြီးစကားပြောဟောတာတော်လေးခက်ခဲသွားပြီဖြစ်ပါတယ်။ဒီလိုဒီသစ္စာ၄ပါးထဲမှာဒုက္ခသစ္စာနဲ့သမုဒယသစ္စာကဝိဒ္ဒသစ္စာနိရောဓသစ္စာနဲ့မဂ္ဂသစ္စာဒီတရားနှစ်ပါးကဝိဝဒသစ္စာဒီလိုဝိဒ္ဓသစ္စာဝိဝိဒ္ဓသစ္စာနှစ်မျိုးရှိတဲ့အနေကဒေတုဝိကုဏဝတ္တိကမ္မထာဏမိညူရသောဟောတိဝိဝိဒ္ဓေနတိအမိညူရသောထိုဝိဒ္ဓသစ္စာဝိဝိဒ္ဓသစ္စာနှစ်မျိုးတည်းကဒုက္ခသစ္စာသမုဒယသစ္စာအမိယနေတဲ့ဝိဒ္ဓသစ္စာတရားနှစ်ပါးမှာတည်းဝိပဿနာဘောင်းနာကမ္မထာဏစီးပြခြင်းအမှုကိုပြုလို့ရမယ်နိရောဓသစ္စာမဂ္ဂသစ္စာလို့ခေါ်ဆိုအပ်တဲ့ဝိဝိဒ္ဓသစ္စာတရားနှစ်ပါးအပေါ်၌ဝိပဿနာဘာဝနာကမ္မထာစီးပြခြင်းဆိုတဲ့လုပ်ငန်းခွင်ကိုမပြုလို့ရဘူးဆိုပြီးတော့ဒီလိုဆုံးဖြတ်ထားပါလား။သံမောဟမိတို့ဤသစ္စာဝိပင်းအချက်ထံမှဆုံးဖြတ်ထားတဲ့အဆုံးဖြတ်ဖြစ်ပါလား။ဒါကြောင့်ဝိပဿနာဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကိုအထက်တန်းဤအထက်ကရာသံမြေ185မှာအ
နေဇာတိဝတိနဝိဝိတေဟိအာဂါရေဟိဓမ္မေပတ္တိတိဝိပဒနာဒုက္ခတစ္ဆာသမုယတစ္ဆာလို့ခေါ်ဆိုအပ်တဲ့သင်္ခါရဓမ္မကြီးကိုအနေဇာပဲဒုက္ခပဲအနတ္တပဲလို့အမျိုးမျိုးသောအခြင်းအရာတို့ဖြင့်ရှုပါဒုက္ခတတ်တဲ့ဉာဏ်ကိုယ်တိုင်ဝိပဒနာလို့ခေါ်ဆိုပါတယ်ဒီတော့ဝိပဒနာဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကိုမှနာမည်တဲ့ပုဂ္ဂိုလ်ဒီကိုရှင်းရှင်းတင်ပြမှုဆိုတဲ့အပိုင်းဒီမှာတော်လေးခက်ခဲပါတယ်။ဘာကြောင့်လဲ။ဒုက္ခနိစ္စသရဘာလဲ။သံခိတိနာမိစုဘာရဏေခန္ဓာဒုက္ခဆိုတဲ့အဲ့ဥပါဒနေခန္ဓာ၅ပါးဟာဒုက္ခနိစ္စဖြစ်တော့ဒီဥပါဒနေခန္ဓာ၅ပါးကိုအရင်ချုပ်လိုက်တော့ယုတ်တရားနဲ့တရားဖြစ်တယ်။ယုတ်တရားတို့မိဒီမှာကလည်းခေါ်တဲ့ယုတ်ကလအမှုန်လေးတွေအရင်နဲ့ဖြစ်တယ်။ဒီယုတ်ကလဖြစ်ပြီးယုတ်တို့ရဲ့အနည်းဆုံးဖွယ်ရှိတာဖြစ်တယ်ပရမအစီယုတ်တရားမဟုတ်သေးဘူး။ဒီမြောင်တရားတွေကိုတက်ခွဲကြည့်လိုက်တဲ့အခါကျတော့မှယောဂလတကုတကုမှတည်ရှိတဲ့ပထမယောဘဒီသောမှာရောက်အစိမ့်နိုင်ရသောဩဇာအစက်ကြည့်တဲ့သဘောတရားလေးတွေကသာယုတ်ပရမတရားဖြစ်တယ်။ဒီယုတ်ပရမတရားဒီကိုဖြစ်ပြီးပြည့်နေတဲ့သဘောကိုအနိစ္စဖြစ်ခြင်းပြည့်ခြင်းဖြစ်အနိစ္စခံရတဲ့သဘောကိုကြည့်ပြီးဒုက္ခမပြည့်ခြင်းပဲအခြေကအခိုင်မာနဲ့သရအပြည့်ကြည့်တဲ့အတ္တမရှိတဲ့သဘောကိုဉာဏ်နဲ့မြင်ကြည့်ပြီးအနတ္တဒီလိုရှုပတ်သုံးတတ်တဲ့ဉာဏ်ကိုသာဝိပဿနာလို့ခေါ်တယ်။အဲ့ဒီဝိပဿနာကိုသူတို့ကခဏိကသမာဓိနဲ့သွားလို့ရတယ်ဒီသံသမာဓိတွေတော်ဖို့မလိုဘူးဆိုသူတို့ပြောတယ်အဲ့ဒီပြောနေတဲ့ပုဂ္ဂိုလ်ကဘုရားဟောတဲ့ဒီယုတ်ဘုရားဟောနေတဲ့ဒီနံဘုရားဟောနေတဲ့ဒီကြောင်းကျုပ်ဆက်နေမှုပြိစ္ဆာသမုပ္ပါခေါ်တဲ့ဘုရားမြတ်စွာဘုရားရှင်ကိုတိထံပြီးလို့ဝိပဿနာရှုနေပါသလားလို့သူကမေးကြည့်ရင်တော့မတည်ပဲနဲ့သူကရှုနေတဲ့ပုဂ္ဂိုလ်ဒီလိုဆိုရင်တော့သူဝိပဿနာသူဘုရားဆွေးနွေးတဲ့ဝိပဿနာတော့မဟုတ်ဘူးလို့သူတို့ကပြောလို့ညံ့နေပါတယ်ဟုတ်ကဲ့ဒီခဏိကသမာဓိဆိုတာ ਨੇ ပတ်သက်ပြီးတော့ဝိတ္တိမေအတ္တကထာအနပါဏတတိဘာဝနာကံမှစရုပ်က၄ပါးကိုအခြေခံပြီးတော့အတ္တကထာကရှင်းလင်းတင်ပြထားတဲ့အပိုင်းရှိပါတယ်သမာဓံစိတ်တအတ္တသိတ္တမိတိသိက္ခတိသမာဓံစိတ်တပတ္တသိတ္တမိတိသိက္ခတိသတ်သဖြင့်ဘယ်ရှိမှာဒီလိုဟောကြားထားတော်မူတဲ့အနပါဏစရုပ်ကတစ်ခုရှိပါတယ်စိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူဖို့ပြင်ချင်းကခေါ်တဲ့စိတ်ကိုဘယ်လိုကောင်းကောင်းထားပြီးအသက်ရှူရလဲဆိုတဲ့ပတ်သက်ပြီးအခြေခံကရှင်းချပါတယ်။အနဘာနကိုပရမသာဒုတိယဇန်တရဇန်သုဒ္ဓဇန်ခေါ်တဲ့ဇန်သမာဓိရှိစိတ်ကြီးကြောင့်အောင်ရှူပါသုံးသပ်နိုင်တဲ့ယောဂီပုဂ္ဂိုလ်ကထိုဇန်သမာဓိရဲ့အကျုပ်ကအာယုံဖြစ်တဲ့ရှင်လင်းတတ်ပါနေတဲ့အနဘာနမိဘကနမိတ်ကဲ့သို့သောနမိတ်အာယုံပေါ်မှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတည်အောင်ထားပြီးတော့ပရမသာကိုဝင်စားပြီးတော့အသက်ရှင်နေတယ်ဒုတိယဈာန်ကိုဝင်စားပြီးအသက်ရှင်နေတယ်တတိယဈာန်ကိုဝင်စားပြီးအသက်ရှင်နေတယ်သရုပ်ဓာန်ဈာန်ကိုဝင်စားပြီးအသက်ရှင်နေတယ်ဆိုရင်ထိုပုဂ္ဂိုလ်သည်ဗမထပိုင်းမှာဘာဝနာစိတ်ကိုအရှုကအာယုံပေါ်၌ကောင်းစွာထားပြီးတော့အသက်ရှင်နေသည်မြည်တယ်ဆိုပြီးဒီလိုရှင်းထားတယ်သို့တော့ဝိပဿနာပိုင်းရောက်လာတဲ့အချိန်ခါကျတော့ပရမသာကိုဝင်စားပြီးပရမသာကထပ်ဒီသဏ္ဍာန်များဒီကိုအနိစ္စဒုက္ခအနတ္တလက်ဆိုင်သုံးထံခြင်းပြီးရှုတယ်။ဒုတိယသဏ္ဍာန်ရဲ့သုဒ္ဓဆန္ဒီကိုလည်းအတိအကျဝင်စားပြီးတော့ဇမ္မတ်ထားရင်ထားရင်ဒုသဏ္ဍာန်များဒီကိုအနိစ္စဒုက္ခအနတ္တလက်ဆိုင်သုံးထံခြင်းပြီးတော့ရှုတယ်။အဲဒီလိုရှုပါသုံးတဲ့အခါမှာဝိပဿနာပိုင်းနဲ့ဘာဝနာစိတ်ကိုအရှုကအာယုအပေါ်နဲ့ကောင်းစွာထားပြီးတော့အသက်ရှင်နေသည်မြင်ပါရဲ့ဆိုပြီးရှင်းထားတယ်။ရှင်းပြီးတော့အဲဒီမှာသူဉာဏ်ဉာဏ်ဒီကုထပ်ဖွင့်တာကတော့ခဏိကသိတိကကရာအကြောင်းဖြစ်ပါတယ်။အဲဒီမှာခဏိကသိတိကကရာနဲ့ပတ်သက်ပြီးချက်ကရာကဘယ်လိုဖွင့်ထားလဲလို့ပြီးတော့မဟာဒီမဆေတော်ကလည်းထပ်ပြီးရှင်းထားပါတယ်။ဒါတော့ဒီအထက်ကရာတင်ကနှစ်ခုတို့ရဲ့ရှင်းလင်းချက်နဲ့ပတ်သက်ပြီးအဓိပ္ပာယ်ခြုံငုံပြီးပြောမယ်ဆိုရင်တော့ဒီသဏ္ဍာန်တရားတွေကအနိစ္စလို့ရှုတယ်အဲ့လိုရှုပါသုံးတယ်ပြီအခါမှာဇံကုန်ဝေစားပြီးဇံကထပ်ပြီးမှဒီဇံဏတရားတွေကဖြစ်ပြီးပြည့်တဲ့သဘောကိုကြည့်ပြီးအနိစ္စတွေရှုလိုက်တဲ့အခါရှုချက်ကအကောင်းလာပြီဆိုလို့ရှိရင်အနိစ္စအခြင်းအရာမှာဘာဝနာစိတ်ကလှုပ်လို့မရအောင်ညီမဆောက်ကပ်ပြီးကြီးထွက်တတ်တယ်။အလားတူပဲဒီဇံဏတရားတွေကိုဇံဝေစားပြီးဇံကထပ်တဲ့အခါဒီဇံဏတရားတွေကိုဖြစ်ချင်းဖြစ်ချင်းတန်ကျက်ပြည့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်ကြည့်ပြီးဒုက္ခလို့ရှုနေဒီလိုရှုလိုက်တဲ့အပိုင်းမှာလည်းဒုက္ခအခြင်းအရာအာယုံ၌ဒီသဏ္ဍာန်တရားတို့ရဲ့ဒုက္ခအခြင်းအရာအာယုံပေါ်မှာဘာဝနာစိတ်ကညှောဆော်ကပ်ပြီးတည်နေတတ်တယ်။လှုပ်ရှားလို့မရဘူး။နေသလဘာဝိနဆိုပြီးတော့ဝိသုဒ္ဓိမေမဟာဒီကဆရာတော်ကတော့ဒီလောက်ထိဖွင့်ထားပါလား။
အလားတူပဲဒီဇဏ္ဏဇမ္မဇ္ဇမိဒီဇာမခြားတဲ့ဓာတ်နဲ့ဒီဇာသင်္ခါရတရားတွေကိုသဏ္ဍဓမ္မအမိရတဲ့သင်္ခါရတရားတွေကိုဉာဏ်နဲ့ပိုင်းခြားယူမိတဲ့အခါဒီသင်္ခါရတရားတွေမှာမမြင်ကြည့်ပဲအကျင့်ခဲအခိုင်အမာဖြစ်တာအဖြစ်ကြီးတဲ့အတ္တမရှိတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တဆိုနှလုံးသွင်းပြီးရှုပ်သွားသုံးတယ်။အဲဒီတော့ရှုပ်သွားသုံးတယ်တဲ့အပိုင်းမှာလဲသူယောဂီဘုမရဲ့ဘာဝနာစိတ်ဟာဒီသင်္ခါရတရားဇန်သင်္ခါရတရားရဲ့အနိစ္စအခြင်းအအပေါ်မှာညီဝတ်အနတ္တအခြင်းအအယုံပေါ်မှာညီဝတ်ဆိုကတည်ပြီးတော့မလွှတ်ရှားလို့မြတ်နိုင်တဲ့သမာဓိတစ်မျိုးဖြစ်ပေါ်လာတယ်။အဲဒီသမာဓိမျိုးကိုခဏိကစိတ်တည်ကက္ကရာသမာဓိလို့ခေါ်ဆိုပါတယ်ဆိုပြီးတော့ရှင်းထားပါတယ်။ဒါကဝိပဿနာမှာလာရှိတဲ့ခဏိကသမာဓိဒီဘလောက်အစစ်မြင့်နေဆိုတာကိုသဘောပေါက်ဖို့ပြောပါတယ်။ဆန်းဆိုရပါလေမတိဘူးယူတတ်တယ်လို့ပြောနေတယ်ပဆန်းကနော်ယုတ်ဆိုတဲ့ခန္ဓာတရားဆိုရပါလေမတိဘူးယုတ်ဆိုတာပါလေမတိဘူးနန်းဆိုတာပါလေမတိဘူးကိုယ်ပေါ်ရကိုရောက်ရှိခြင်းတယ်လို့ရှောက်ရှုတယ်ဒါကတော့ဝိပဿနာလို့မခေါ်ဘူးပေါ်ရကိုကိုရှုခြင်းတယ်လို့ပြည့်ညံ ਪਰਮ တ်ဆိုတာနားမလည်ပဲပေါ်ရကိုရှောက်ပြီးရှုခြင်းတယ်လို့ဒါကဝိပဿနာလို့ခေါ်နေတဲ့ပုဂ္ဂိုလ်ဒီကဒီဇန်သမာဓိဒီကုကဲ့ရည်ကြီးတဲ့ပုဂ္ဂိုလ်ရတာဖြစ်ပါလေ။ဇန်သမာဓိရဲ့စွတ်အင်ကိုနားလည်မှုမရှိဘဲနဲ့ဒီနည်းပြောရင်တော့ဝိပဿနာဘိမှန်လာရှိတဲ့ခဏိကသမာဓိဆိုတော့ဘယ်လိုသမာဓိမျိုးဖြစ်တယ်ဆိုတာတော့ကိုမြတ်သာမိတ်ဉာဏ်နဲ့အမြင်ကြတဲ့နာတာမသိတဲ့ပုဂ္ဂိုလ်ကြီးကဝိပဿနာရဲ့တရားတာဖြစ်ပါလေ။ဒါကြောင့်နာမလည်းတဲ့ပုဂ္ဂိုလ်ကြီးပြောနေတဲ့စကားကိုမသိတဲ့လူတွေကယုံတယ်လို့ဟုတ်တယ်မလားညီမတို့လည်းအဲဒီနာမလည်းတဲ့ပုဂ္ဂိုလ်စင်းရင်မသိတဲ့ပုဂ္ဂိုလ်စင်းမှလုံပေးအောင်ကြိုးစားအထုပ်ကြပါလို့ပဲတည်တွန်းပါနော်ဟုတ်ကဲ့ငါမေးဖို့တစ်ခုပေါ့နော်သမထမှာအထုပ်လုံးမအောင်မြင်ဘူးသူကကဝိပဿနာကိုမောများလို့ရည်ရည်ပါလားဆိုရင်ဒီကုမျိုးပါပဲသူကသူညီမအသုတ်ပြန်ခဲ့တော့ထွတ်ထွတ်သုတ်တယ်မှာဇန်တရားတွေကိုအမထုတ်ပဲပညာဝိမုတ်တရားတော်ကြီးလည်းလက်ရှိခဲ့ပါတယ်သို့သော်ဒီပညာဝိမုတ်တဆရာကတော့ပရမဏ္ဏသမာဓိဒုတိယသံသမာဓိတတိယသံသမာဓိသုတ္တသံသမာဓိဟောတဲ့ဒီဘောဇရဇန်သမာဓိဒီကိုရည်ရည်ပြီးဝိပဿနာဘာဝနာကုသိတရားအထုတ်လို့အဲဒီဖို့ဒီတဲ့ပုဂ္ဂိုလ်တွေကိုလည်းပညာဝိမုတ်တရားတော်လို့ဒီလိုနဲ့ခေါ်ဆောင်ပါတယ်။တချို့ပုဂ္ဂိုလ်တွေကတော့အဲဒီဇန်သမာဓိတွေကိုလုံးလုံးအမထုတ်တော့ပဲ။ဝိပဿနာသမာဓိမျက်လောက်ပေါ်တာအထုတ်ပြီးတော့ဝိပဿနာကုခဲ့မယ်ဆိုရင်လည်းအတ္တမဲ့အတ္တကိုဆက်ရောက်နိုင်ပါတယ်။ထို့ပုဂ္ဂိုလ်တွေကိုလည်းပညာဝိမုတ်တပုဂ္ဂိုလ်လို့ပဲခေါ်ဆောင်ပါတယ်။ဒီပညာဝိမုတ်တပုဂ္ဂိုလ်တွေကဘေကမတန်းကစပ်ပြီးအထုပ်ပါတယ်လို့မိခဲ့ရင်တော့ဝိသတိမေအေကရဒုတိယရေဇမေနာ222မှာသူကရှင်းရှင်းပြပြထပ်ပါတယ်ရေဘုံရရှိကံတို့ခေါ်ဆိုပါတယ်သုံးဓာဝိပဒနာယန္တိကောပဒအယမေဘောဘသမထယန္တိကောစတုဓာတုဝဝထာနေဥဒ္ဒနာပိသံတိသံဓာတုပရိကမုခန္ဓာအညေတရမုခဝတိနသိခေပတောဟောဝိထာရတောဟောသတ္တသောဓာတုယောပရိကနာတိဆိုပြီးဒီလိုပြောကြထားပါတယ်သမထယန္တိကပုဂ္ဂိုလ်ကဇန်သမာဓိရှိနေတဲ့အတွက်ထိုဇန်သမာဓိကိုအခြေခံပြီးတော့ဝိပဿနာကုမဲ့ဆိုရင်နန္တရားကနေဇန်တရားတွေကစရှုလဲရှုလို့ရတယ်။ဘာဖြစ်လို့လဲ။သမထပိုင်းမှာတဲ့ကဆိုင်ခံ၅ပါးကိုတော့ရှုထပ်ထပ်ပြီးဖြစ်နေတယ်။ဆိုင်ခံ၅ပါးကိုရှုတတ်တဲ့ရှုတတ်ထားတဲ့ပုဂ္ဂိုလ်ကဉာဏ်ဉာဏ်နေတဲ့ဇန်တရားတွေကိုစရှုမယ်ဆိုရင်လည်းလွယ်ကူတဲ့သဘောရှိတယ်။ဒါရည်ဒီသမထယန္တိကပုဂ္ဂိုလ်ကဇန္နာညာရဘသိသိချင်းဆိုတဲ့ငကမထကစမရှုခြင်းဘူးယုတ်ကမထကစရှုခြင်းနဲ့ဆိုရင်တော့သုတ္တဝိပဿနာယန္တိကပုဂ္ဂိုလ်ကဲ့သို့ဓကမထကစရှုပါဆိုပြီးညွှန်ကြားထားတယ်။အဲဒီမှာသုတ္တဝိပဿနာယန္တိကောပဒအယမေဘောဝသမထယန္တိကောဆိုပြီးနှစ်ဦးလုံးဖွင့်ထားတယ်။သုတ္တဝိပဿနာယန္တိကပုဂ္ဂိုလ်ကတော့နန္တရားကစရှုဖို့ရသူကမညွှန်ကြားဘူး။ဓကမထံကရစရှုပါဆိုပြီးဒီလိုညွှန်ကြားထားပါတယ်။အဲဒါကြောင့်ဒီဓကမထံကိုသတိကျရှုတတ်တဲ့ပုဂ္ဂိုလ်ကဓာတိလေးပါးကိုအခြေခြေပြီးယုံကြည်ရည်ကိုသိသိမဲ့
ယောဂီရဲ့ကိုယ်သိဉာဏ်နဲ့ပိုက်ချယူပြီးတဲ့အချိန်ခါမှာသူ့ကိုယ်ကနတ်တရားတွေကိုဆက်လက်သိသိမှဆွေးနွေးသိသိလို့ရတတ်ပါတယ်။အဲဒီလိုသိသိရတဲ့ပုဂ္ဂိုလ်ကယုံနာတရားအကြောင်းတရားတွေကိုရှာဖွေပြီးအကြောင်းတရားတွေကဘာသာတို့ယုံနာဓမ္မသစ္စာတရားတွေကိုနိစ္စဒုက္ခနဲ့တရားလက်ခံရင်သုံးတန်ကျင်းပြီးဝိပဿနာကျင့်မှဆွေးနွေးလေးရမြင့်မြန်ဖွဉ်းညာတို့ဆက်ရောက်နိုင်ပါတယ်။ဒါကတော
ဒီကမြတ်စွာဘုရားရှိခဲ့ပါတယ်ဘုဂဝတ်တယောက်ရဲ့ပါရမီကိုတပြုလို့ဘက်ကလည်းကမ္မထဆရာအရှင်နဲ့ထိုးထွင်းပြီးသိဉာဏ်နဲ့ဆွမ်းမရှိတဲ့အတွက်ကြောင့်မန်းစာပြီးရံပြီးသင်ပေးရတာဖြစ်တယ်အဲဒီလိုသင်ပေးတဲ့အပိုင်းမှာယောဂီဘုဂဝတ်တွေဘက်ကယောသာဘုဖြောင်းဖို့လို့လိုအပ်ပါတယ်ယောဂီဘုဂဝတ်ကရှုမြတ်ဘာညာရှုရတယ်လို့လာပြီးကမ္မထဆရာပုံမှာလှိမ့်ထားခဲ့မယ်ဆိုရင်တော
ဒီလိုငန်းခွေးမှာအခက်အခဲကြီးများစွာရှိတာပါလေ။ရှိလာတဲ့အချိန်ကကျတော့ထုံကုတ်ကိုမြုပ်ခါတော့ဗရာဏိယင်ကတရားငါးပါးနဲ့မှာပါနေတဲ့မာယန္တထေယမကင်းစင်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်မဉ္ဇဉ်ပုံညာရဖို့ဆိုတာတော်လေးခက်ခဲသွားပြီဖြစ်တယ်။သို့တော်ဒီချုပ်ပုဂ္ဂိုလ်ကဒီချုပ်ယောဂီတော်ကောင်းတွေကယောသာဖြောက်မှကြပါလေ။ ဒီလိုကုကုဖြစ်မှုပါတာအတိချွဉ်းတဲ့ပုဂ္ဂိုလ်ရှိတယ်လို့လေလကုကုဖြစ်ရှုလို့မရတဲ့ပုဂ္ဂိုလ်တချို့လည်းသွားတွေ့ရပြန်တယ်။ဘယ်လိုပုဂ္ဂိုလ်တွေလဲလို့မြဲတော့သူကယောဂရတိကိုမြင်အောင်ရှုဖို့တော်တော်ခက်ခဲခက်ရှုရတယ်။ယောဂရတိကိုတွေ့ပြန်တော်လဲကလတ္တခုတ်တခုအတွက်မှဒီချင်းတဲ့ဒွေယဝတိသောဝါယောအစိမ့်ညာရတာဩဇာသတိတဲ့သဘောတရားလေးကိုခွဲခြားသိပြန်ပြီးရှုတဲ့အပိုင်းမှာလည်
ဩဇာရဲ့ဖြစ်ပါတယ်ဩဇာကိုရှုရတဲ့အမိန့်မှာအမတန်သိငယ်ကြီးတဲ့ကလကလေးတစ်ခုအတွင်းမှာကိုယ်ကအစီအစီလေးကိုမြင်အောင်ရှုရတာသူတို့ဖို့တော်တော်လေးပြန်မှန်းဖတ်ကြတယ်ဒါကမှတန်သမာဓိကြောင့်ဖြစ်ပေါ်လာတဲ့လင်းယုံကြီးကဒီကလကတစ်ခုအတွင်းမှာတည်ရှိနေတဲ့အစီအစီဩဇာကိုမြင်တယ်လို့အောင်အပိထောက်ဖို့မရှိဘူးအလင်းယုံကအပြောင်းနေတယ်အပြောင်းနေတဲ့အတွက်ကြောင့်သူကညံ့ညံ့ဆန်းဆန
ဒီကိစ္စကိုသိဖို့နာတခုခက်ခဲတာကဒါစီမိကြဖြစ်ပါတယ်အသက်ရှင်နေတဲ့သဘောကတကုကလတ်လူယုတ်ကြီးကိုဥပကာလမှာဒီဘင်္ဂလားတို့တိုက်အောင်ထင်းထင်းဆောင်ရှောက်ပေးမှုဆိုတဲ့ဒီတော့ထင်းထင်းဆောင်ရှောက်ပေးမှုဆိုတဲ့အဘိဓမ္မာနဲ့ယုတ်ဒီမျိုးဖြစ်တယ်။ အဲယောဂရှုတဲ့အပိုင်းမှာလည်းယောဂီပုဂ္ဂိုလ်တွေကလာဟောရပ်ပုံများစွာကြာနေတာတွေ့ရပါတယ်။နောက်တစ်ခုခက်ခဲတာကတော့ဘဝရောက်ဖြစ်ပါတယ်။အဲဒီဘဝရောက်တဲ့ပတ်သက်လို့လဲယောဂီကြီးကြီးကြောင်းကြောင်းလက်တော့သလားတော့မသိပါဘူး။ဘယ်လိုတွေ့တယ်လို့မြင်လိုက်ဘယ်လိုတွေ့ဘယ်လိုတွေ့ဘယ်လိုတွေ့ဖြစ်လာတာ။စာမေဘုံဝိညာဉ်ရှိတယ်လို့မဝင်တဲ့တွေ့ဆုံနည်းတွေလည်းများစွာတွေ့ရပါတယ်။ အဲ့မဝင်တောင်းမဝင်နဲ့တွေ့ပြီဆိုတဲ့အချက်တွေကဘာကြောင့်ဖြစ်ပေါ်လာရတယ်ဆိုတာကိုမဆက်ပြီးအကက်ကြီးတော့ယောဂီကျက်လက်တော့ပြောနေတာဖြစ်နေ။ဒါကြောင့်ဒီဘဝရရှုခဲ့တာလည်းကျွန်တော်သိခဲ့တယ်။တချို့လဲလင်းငါးရက်လောက်အထိရှုရပါတယ်။အဲ့ဒီအခါမှာဒီလိုယုံကမထံကိုရှုတဲ့အပိုင်းမှာခက်ခဲနေတဲ့ရက်တွေကိုတွက်ချက်ပြီးတော့မထပ်ပဲပြောင်းပေးလိုက်မယ်ဆိုရင်တော့ပိုးပြီးလွယ်ကူတဲ့သ
ကျုပ်ရဲ့ဘိုင်းမှာပုံပြီးခဲ့တယ်။နန်းကျန်းလေးတွေကိုဆွေးရကြမြင်ဖို့သတိကြဖို့ဝိဉ္ဇဉ်အတိုင်းမြင်ဖို့တတော်လေးကိုကြအချင်းချာချာရှိယူပါတယ်။ရှုလို့အောင်မြင်ချတော့ရုပ်ပိုင်းနာမည်ရှုပြီးတဲ့အခါမှာပြိဿနှုတ်ဘဘိုင်းရှုလိုက်ရင်ပြိဿနာနေဟိုဘက်မှာတည်ရှိနေတဲ့အလေးပေါ်ကတည်ရှိကြတဲ့ဝိဇ္ဇနာဥပါဒံသင်္ခါရကံဆွဲအကြောင်းကြတဲ့ကိုဆန်းရှုတဲ့အပိုင်းချတော့ဟ
ဒီကဘက်အထိထောက်ပေါက်ပြီးမဝင်ဖြစ်နေ။အဲဒီကမျိုးမှလက်နဲ့ချီပြီးကြာနေတဲ့ယောဂီတွေလည်းတွေ့ရပါတယ်။အဲဒီလိုလက်နဲ့ချီကြာနေတဲ့ယောဂီတွေကိုဘုမတတကုကိုပြောင်းပြီးသင်ပေးမယ်ဆိုရင်အခက်အခဲတွေကများစွာဖြစ်လာတယ်။ဘယ်လိုဖြစ်လဲ?
ဖြင့်အတိတ်ကိုရှုတယ်ဆိုတာကဣတိဣဇ္ဇဓမ္မကာယကာယ ानु ပါတိဝိဟရတိဘိဓဝံကာယကာယ ानु ပါတိဝိဟရတိဣဇ္ဇတဘိဓဝံကာယကာယ ानु ပါတိဝိဟရတိသတ်သဖြင့်တတိပဒပြည့်စုံနေမှာပြည့်စုံညွှန်ကြားထားတော်မူတဲ့အတိုင်းဣဇ္ဇတမကာယဝေနစိတ်ဓမ္မမိဒ္ဓမှာလည်းကာယဝေဒနာစိတ်ဓမ္မသစ္စာတဘိဒ္ဓနှစ်မျိုးလုံးမှာလည်းဒီဘုံမြတ်စွာဘုရားတက္ကကာယဝေဒနာစိတ်ဓမ္မခေါ်တဲ့ခန္ဓာငါးပါးယုတ်ရဏံများနေပေါ်ဆင်းရဲချက်ရှုတတ်တဲ့ပုဂ္ဂိုလ်သာလျှင်ထိုပုဂ္ဂိုလ်ကိုဖြစ်ခြင်းကသမုဒိယဓမ္မနုပါတိဝါကာယဓမ္မဝိဟာရတိစသဖြင့်အကြောင်းတရားတွေထင်ရှားဖြစ်လို့အကျိုးတရားထင်ရှားဖြစ်ဖို့အကြောင်းတရားတွေချုပ်ခဲ့ရင်အကျိုးတရားတွေချုပ်ဖို့အကြောင်းကျိုးတရားလုံးလုံးရဲ့ပြည့်ပြည့်ပြည့်တဲ့အနိစ္စဒုက္ခအနတ္တသဘောတွေကိုရှုဖို့ညွှန်ကြားထားတော်မူခဲ့ပါတယ်အဲ့ဒီမြတ်ထလုံးကိုလည်းခါကြတော့ယုတ်တင်နေတဲ့ကိုပြစ်တဲ့ဘိကြပရမတ်သူဆိုင်ဟောရှင်ဘပြီးတဲ့အခါကြတော့မှအတိတ်အကြောင်းကြရည်ကိုလှန်ရှုထန်ရှုနေတဲ့ပုဂ္ဂိုလ်ဖြစ်တယ်။သို့သောမောင်မင်းရဲ့အခါကြတော့မှသမထကိုပြောင်းမယ်ဆိုရင်အခက်အခဲကြီးတော့ဘယ်လိုဖြစ်လဲ။ကတိုင်းဝတ်တစ်ခုဆွချတယ်။အဖြူရောကတိုင်းဝတ်တစ်ခုကိုသူ့ပေးလိုက်တဲ့အဲ့ဒါအဖြူတို့သွားရှုကြည့်ပါဆိုဆက်နေထိုင်တဲ့ကလအမှုတွေဖြစ်သွားတယ်။ဘယ်ကမထအာယုံဘုံပဲပြိကလအမှုံနေဖြစ်ဖြစ်နေတော့သူကရှုရတယ်တော့ခက်သွားပြီ။ဘမထကိုပြည်ကျင်းပြီးအဲ့ခါကျမှသင်္မေးဟာတော်တော်လေးခက်ခဲတယ်။နောက်တစ်ခုဘုံခက်ခဲတဲ့အပိုင်းကိုရောက်လာတဲ့အခါကျတော့ဒုပုဂ္ဂိုလ်ကြီးအတွက်မလုပ်မရတဲ့ဆိုတာ။အမတန်ယောဤတဏ္ဍနေတဲ့အတုပအလောင်းခေါင်းလေးကိုရှာဖွေပြီးသင်္မေးရတယ်။အကြောင်းလျော်စတိသုတ်တံကိုအလောင်းခေါင်းလေးရောက်လာပြီးဆိုတဲ့အဲ့အလောင်းခေါင်းတော့အတုပရှုသန်းဆိုပြီးသင်ပြရတယ်အတုပအလောင်းကောင်ဆိုတဲ့အာယုံကြတော့ယုံရင်ကျန်းတဲ့အတွက်သူယုံရင်ဖို့ဖြစ်ရင်ဉာဏ်နဲ့မပြုံးနဲ့ကလည်းအမှုမဖြစ်ဘဲဆွဲနေကြတယ်အဲဒီလိုဆွဲနေတဲ့အတုပအလောင်းကောင်အာယုံတွေကိုအလောင်းကောင်နဲ့မှပြည့်ပြည့်ရပြီးအတုပဘာဝနာရှုဖို့သမာဓိထွန်းဖို့သင်ပြတဲ့ကဲကတချို့ကဒီအာယုံကိုနမိတ်ယူလို့ရပါတယ်ရသပြီဆိုလို့ရှိရင်မိမိတရားထိုင်နေတဲ့ဉာဏ်မှပြန်ပြီးတရားထိုင်ခိုင်းလိုက်လို့ရှိရင်ဒီအတုပအလောင်းကောင်အာယုံကိုယူပြီးတော့ယောဇာသတ္တဝပတိကူလအငင်းနဲ့နှလုံးသွင်းယူပါလိုက်ခဲ့မယ်ဆိုရင်ဒီအတုပအလောင်းကအာယုံကပြုံးနေကြရအောင်လေးတွေမဖြစ်ဖက်ကြီးတတ်နေတာတော့တွေ့ရတယ်။အဲဒီတော့ဒီတတ်လာပြီဆိုလို့ရှိရင်သူအတုပအလောင်းကကိုအာယုံယူပြီးတော့ပါရမဇာသမารိဆိုင်ကိုရှုနေတဲ့ပုဂ္ဂိုလ်ကိုနောက်တစ်ဆင့်တက်ပြီးတော့အဲအတုပအလောင်းကရဲ့အယောစုကိုမြင်အောင်အရှုခိုင်းလိုက်တယ်။အယောစုကိုရှုနေတဲ့ပုဂ္ဂိုလ်ကဒီအယောစုကိုအခြေခံပြီးတော့ယောဇာသတ္တဝပတိကူလအငင်းနဲ့ထပ်မံပြီးအရှုခိုင်းလိုက်တဲ့အခါမှာယောဇာသတ္တဝိယောဇုရဲ့မတိကူလာအာယုန်၌ဘာဝနာသိက္ခာညောသာကပ်ပြီးတည်ပြီးတော့ပရမဇန်သမารိအဋ္ဌိထိုင်အောင်ရှုနေတယ်။အဲဒီလိုပုဂ္ဂိုလ်ကဒီယောဇုကဖြူလာပြီးဆိုရင်အဖြူကလေးပဲပြောင်းပြီးရှုပါဆိုပြီးတော့သင်ပြီးတော့အဲဒီခါကျမှတချို့ယောဂီပုဂ္ဂိုလ်တွေကအောင်မြင်တယ်။ကတိုင်းနေကိုခုနေပြီးဆိုရင်ကတိုင်းတစ်ခုမှအောင်မြင်သူပုဂ္ဂိုလ်ကိုဆက်ပြီးတော့ကတိုင်းစေမသမပရှိပါလို့ဆက်လက်သင်ပေးမယ်ဆိုရင်လည်းထိုချိန်ကမှအောင်မြင်တဲ့ယောဂီပုဂ္ဂိုလ်တချို့ရှိပါတယ်။သို့သောမအောင်မြင်တဲ့ပုဂ္ဂိုလ်တွေရှိတယ်ဘယ်လိုမှအမြင်နဲ့လို့မင်းစိုက်လိုက်တဲ့အကုန်လုံးကကလတ္တိပဲဖြစ်နေအမှုနေကြီးပဲဖြစ်နေအဲဒီတော့အမှုနေကြီးပဲဖြစ်နေတဲ့အခါကျတော့သူ့ကိုသိပြီးရတယ်တော့ခက်ကလတ္တိတက်ခွဲပါဆိုတဲ့တက်ခွဲရတဲ့အခါမထင်မရှားဖြစ်ပြန်တယ်စိုက်လိုက်ပြန်တော့လည်းဘယ်အရာဝတ္ထုကိုမစွန့်စက်နိုင်ရင်ကလတ္တိအမှုနေကြီးပဲအကုန်လုံးဖြစ်နေအဲ့ဒါကြောင့်ဒီလိုအခက်အခဲကြီးပဲရှိနေတော့တချို့ယောဂီပုဂ္ဂိုလ်တွေကိုသိရတဲ့အခက်အခဲကြီးကိုကမ္မထဉာဏ်ဖြစ်နေတဲ့ပုဂ္ဂိုလ်တွေဘက်ကလည်းယောဂီရဲ့မာရမီမျိုးစိတ်ဓကံတွေကိုလှမ်းမြောက်ကြီးနိုင်တဲ့သောအားကမရှိသေးတော့ယံပြီးသင်ပေးနေရတာဖြစ်တဲ့အတွက်ကြောင့်မထူးတော့ဘူးဆိုပြီးတော့ခုတော့အစပိုင်းမှာသမထတွေကိုဆက်ဆက်သင်ပေးနေခြင်းဖြစ်ပါတယ်သို့တော်ရိတ်ကံကံလုပ်နေတဲ့ပုဂ္ဂိုလ်တွေကတော့သူကဝိပဿနာပဲရှုနေတယ်ဆိုရင်တော့ဓကမထံကပဲစပြီးသင်ပေးပါတယ်ဒါကြောင့်ဘောကကမထံသင်ပေးတာသမထကိုပဲဒီဘက်ကနေမိနေတဲ့ဌာနတော့မဟုတ်ပါဘူး။ဘမထကမရှိနေတဲ့ပုဂ္ဂိုလ်ဒီအတွက်နိမန်လမ်းမှန်ဖြစ်နေတဲ့ဝိပဿနာအကျင့်တွေကိုဟောတိုင်းမှန်သာသိရအတွက်ဓကမထံကလည်းဆောက်ပြီးသင်ပေးတဲ့စနစ်လည်းရှိနေပါလေ။ဟဲ့ဒါလို့ဆိုရင်တော့ဒီလုံလောက်တော့ပြန်ထမနေနော်။နောက်တစ်ခုကတော့အာနဘာနဘာဝနာသုံးဖို့အကျဉ်းအကတိုင်းဘာဝနာစသည်သမထဘာဝနာကိုဆန်းဆင့်ရောက်အောင်အားထုတ်ခဲ့ပြီးနောက်ထိုသံသမာဓိကိုအခြေခံ၍မိဒ္ဓဘာဝနာကိုအားထုတ်သောယောဂဝါဆရာပုဂ္ဂိုလ်တို့သည်ငရေမိဒ္ဓအသူရကေသရဝါတို့ကိုလင်းအောင်ဒီအကောင်းပါတော်လဲမြည်တော့မှမမြင်နိုင်ခဲ့အခြား
အကြရမသောသဗ္ဗေပုရိသသဗ္ဗအေတိယောသတိသဗ္ဗအလုံးတို့ကိုယ်ကအလင်းရောင်ကြီး၌ထင်ရှားစွာမြင်၌မြည်သည့်အကြောင်းကြောင့်ပါလေဗျာအဲဒါကတော့မေတ္တာဘာဝနာစွန့်အင်ကအာနိနေတာလေအကြောင်းတစ်ခုဖော်ပါတယ်စွန့်အင်အာနိနေဆိုတာကသူ့ရဲ့မေတ္တာဇန်စွန့်အင်နေတယ်ဆိုတာဘာပြောတယ်လို့ပြောတော့မေတ္တာရှိတယ်ဘယ်လိုဒီဂရီနဲ့တိုင်းတာလဲဒီလိုလဲမေ့ချင်တော့ရှိတယ်စိတ်ဓာတ်တို့ရဲ့စွန့်အင်ကိုဒီဂရီနဲ့တိုင်းတာပြောက်လို့ဆိုတာကတော်တော်လေးခက်ခဲတဲ့သဘောတော့ရှိပါတယ်နော်ဒီတော့မေတ္တာဇန်အရာမှာအမျိုးသီးပိုင်းမှာဣရိယကကဟုတ်ကြလားအမျိုးသမီးဆိုကြပါဆိုညာတော်ဘိုင်းမှာအရှင်သူဘုဒ္ဓမထေရသူတို့လို့မေတ္တာဇန်ဒီကတော့ဆွမ်းအင်တိတ်ကြီးမှတယ်အကြောင်းကတော့အတိတ်ပါရမီဘုံမှာအခြေခံရဲ့အရှင်ဖြစ်ပါတယ်အတိတ်ပါရမီကံဒီကဆွမ်းအင်ကြီးမှနေတဲ့တော့သူတို့မေတ္တာဇန်ကြောင့်ဖြစ်ပေါ်နေတဲ့လင်းယောင်ကြီးဆွမ်းအင်တွေကလည်းသိအားကောင်းတယ်အားကောင်းတဲ့အခါကျတော့သူလင်းယောင်ကြီးအကုန်ကြီးဖြစ်မြေဂရိဇံပိတ္တအစရှိတဲ့ဒီသရမတိကိုဆွမ်းကြည့်မယ်ဆိုရင်လည်းရှုမြင်လို့ရတဲ့သဘောတော့ရှိပါတယ်ဟုတ်တော့ခဲ့နေတဲ့အပိုင်းကတချို့တချို့ပုဂ္ဂိုလ်မှာဒီလင်းရောင်ကြီးဆွဲရင်ကအာနေနေပြောနေအပြောနေခဲ့မယ်ဆိုလို့ရှိတော့တချို့တချို့သရဝါလောက်ကိုတော့လူသားတွေတိတ်ဆန်ကြီးလောက်ကိုတော့မြင်မြင်နေတတ်တယ်သို့သောပိဋ္ဌာန်ကြီးကိုတော့မြင်တဲ့ပုဂ္ဂိုလ်နည်းနည်းခက်ခဲတယ်ငရဲသားသတ္တဝါကြီးကိုမြင်တဲ့ပုဂ္ဂိုလ်ကြီးလည်းနည်းနည်းခက်ခဲတဲ့ပုဂ္ဂိုလ်ရှိပါတယ်အဲဒီလိုခက်ခဲတဲ့ပုဂ္ဂိုလ်ရှိတာဘာကြောင့်လဲဆိုမြင်ရင်တော့တမာတိဆွဲရင်ကတိတ်ပြီးချင်းမြဲဆူချမ်းမှုမရှိတာကြောင့်သောသမေတ္တာဇံကြောင့်ဖြစ်ပေါ်လာတဲ့လင်းရောင်ကြီးတွေကလည်းအပြော့နေတဲ့အတွက်ကြောင့်မမြင်ရတာဖြစ်ပါတယ်။သို့တော့ဒီလိုမြင်နေဆိုတော့ပုဂ္ဂိုလ်တိုင်းမှာဖြစ်ပါသလားဆိုတဲ့ဒီမေးခွန်းကထပ်ပြီးမေးထားတော့ပုဂ္ဂိုလ်တိုင်းမှာကတော့မြင်တယ်လို့အတိအကျတော့မပြောနိုင်ဘူး။အလင်းရောင်အကောင်းရင်တော့မြင်မယ်အလင်းရောင်အမကောင်းရင်တော့မမြင်ဘူး။မမြင်မဲနဲ့တော့ပုဂ္ဂိုလ်တွေကိုမှတ်ချက်ပြီးမေတ္တာပို့ရင်ကိုမေတ္တာဇံရနိုင်ပါလားလို့မေးတယ်မေးကြတယ်။အဲဒီမေတ္တာဇံကတော့ပုဂ္ဂိုလ်တ attva အာယုံပညာကိုမမြင်ပဲနဲ့ယူပွားခဲ့ရင်မေတ္တာဓာန်ရတဲ့ဆရာကတော့တော်တော်လေးခက်ခဲတဲ့သဘောရှိပါတယ်။ပုဂ္ဂိုလ်ဆရာတမာတိဉာဏ်မြေတော့ရွတ်ချင်ရောက်မယ်။ဘာဖြစ်လို့ရောက်မယ်လို့ပြောရလဲဆိုတော့အနည်းရောညီအောင်မှမြင်တဲ့ဓမ္မလေးကိုအာယုံပြီးတော့မေတ္တာပွားလိုက်တော့မေတ္တာဓာန်ရပြီးတဲ့ပုဂ္ဂိုလ်ကထိုမေတ္တာဓမ္မထပ်ပြီးမမြင်ရတဲ့ဓမ္မလေးကိုလည်းနှံ့ပြီးအာယုံယူပြီးရှုလိုက်မယ်ဆိုရင်လည်းတမာတိကအထိုက်ကျောက်တော့ဖြစ်ပါလေ။ဒါကဒိဋ္ဌံဝေယောအဋ္ဌိတယောတေဝတန်ဒီအောက်ကျေစက်ခြင်းဖြင့်မေတ္တာသုတ်ဓမ္မပြည့်ရှင်ဟောကြားထားတော်မူခဲ့တဲ့အတိုင်းမြင်တဲ့တော်မြင်မှုတဲ့သဘောတွေမမြင်မှုတဲ့သဘောတွေကိုလည်းလှမ်းမြွှေ့နေတဲ့အတိုင်းအကျင့်တော်မြင်တတ်တဲ့သဘောရှိတယ်။ဒါကြောင့်ဥပ္ပဒနာတမာတိဉာဏ်မီလောက်တော့ဆိုင်ကောင်းဆိုင်ရှင်တဲ့သဘောတော်ရှိပါတယ်။သို့သောဒုညမှာအတိအကျဒီငရဲသားသဘောတွေကိုမမြင်နေသည့်လည်းကတော့အပင်ကြီးရဲ့အရာဖြစ်ပါလေ။ဒီဘက်ဆက်ကိုအပင်ကြီးခဲ့ဆိုတော့အပင်ကြီးရဲ့အရာဖြစ်တော့ထိုပုဂ္ဂိုလ်ကဒီလိုအောင်မြင်မြင်မြေသားသရဝတိကိုကြည့်ပြီးတော့မေတ္တာဘာဝနာကမ္မထံပြည့်ပြည့်ချင်းကြတယ်ဆိုရင်တော့ဒီဘက်ဆက်ကိုအဘိညာဉ်ခဲ့တဲ့အဘိညာဉ်ဉာဏ်ဒီကိုရရှိအောင်ကြိုးစားပြီးမှမေတ္တာဘာဝနာကမ္မထံကိုတစ်ဖန်ပြန်ပြောင်းပြီးအထုခဲ့မယ်ဆိုရင်တော့ထိုချင်းကမှကျင့်တယ်မြင်နိုင်တဲ့သဘောတော့ရှိပါတယ်နော်အဲဒီတော့နောက်တစ်ခုဒီမှာမြေကုတ်တစ်ခုမိထတာကတော့နိုင်ငံ့တဲ့ခြင်းဖြင့်အဋ္ဌံရဲ့ဆံဝင်စားတဲ့အခါမှာသံမယောက်ခင်အဋ္ဌာဏ်ရမှန်လားသံသမာတိရောက်မှအဋ္ဌာဏ်ရမှန်လားဆိုတာမိထပ်ဖြစ်တယ်။အဲဒါကတော့ဇံကိုရောက်နေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်။သံသမာတိရောက်ရှိပြီးတဲ့ပုဂ္ဂိုလ်ကနောက်တစ်ထိုင်မှထိုင်တဲ့အခါမှာမိမိရရှိထားတဲ့ဇံကိုဉာဏ်ဒီရရှိရဲ့အတွက်ဇံမဝင်ဇံမီတရားဘာဝနာမရှိမီလေးမှဒိဋ္ဌာဏ်ရပါလေ။ဒိဋ္ဌာဏ်ပြီးမှမိမိဒိဋ္ဌာဏ်ချက်အတိုင်းအောင်မြင်မှုရှိအောင်တော့ဆက်လက်ကြိုးစားရတယ်။သို့တော်မိမိတို့ကအဋ္ဌံပါရမီကအပြောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ဒိဋ္ဌံနဲ့အတင်ဖြစ်ခြင်းမှဖြစ်မယ်။ဘာဖြစ်လို့လဲ။တဏှာလုံးဆိုပြီးတော့ဒိဋ္ဌံပြီးတော့တရားစကားဟောလာတယ်။ဒါနဲ့ယက်ကလေးကြာလာတော့ဘာဖြစ်လဲ။နွမ်းလာတာများတယ်။နွမ်းလာတော့ဘာလဲအကြောင်းကြညာလေးအကြောင်းကြပြီးတော့ပြန်ပြေးတယ်။ပြီးတော့အဲ့ဒီတော့အဋ္ဌံပါရမီမှာအပြောက်နေတဲ့ပုဂ္ဂိုလ်ရဲ့အဖို့ကုလသံသမารိတခုကိုဒိဋ္ဌံနဲ့အပိုင်ပါလေအောင်မြင်ခြင်းမအောင်မြင်ပါဖြစ်ပါလေနော်မဖြစ်လို့လဲလွမ်းတဲ့စိတ်ဓာတ်တွေကလွမ်းမှုနေတဲ့အတွက်ကြောင့်ဖြစ်တယ်ကဲနောက်ထပ်ဗာမျာမေးခြင်းတဲ့အနေနဲ့ကဲဒီညတော့ဒီမှာဓမ္မထာဘိုင်းကို
ဆွေးနွေးနေတဲ့အပိုင်းဖြစ်ပါတယ်ဓမ္မထနဲ့ပတ်သက်ပြီးချက်မေးကျင်တဲ့စီရင်လည်းမေးလို့ရပါတယ်ပြီးတော့ဒီလိုကဒီသတိပေးပါမှာအာကာသသတိကနေပြောမှာဒီအာဘတံအာကာသနဲ့သာရဏတံဒီကြောင်းတဲ့အခါမှာအဲ့ဒါအာကာသရင်းကထပ်နေတဲ့အတွက်ကြောင့်အချို့ကအဲ့ဒါကိုသိလို့မရဘူးကိုယ်ကပဲသတိကိုမျိုးပဲသိလို့ရတယ်အာကာသနဲ့သာရဏတံကတော့အဲ့ဒါအာကာသနဲ့သာရဏတံကိုအဲ့ဒါကြားရတာမရဘူးလို့အဲ့လိုဖြစ်နေပါလေဆရာတို့ကအဲ့ဒါကိုကျဲခွေးအောင်ပြီးတော့ထမင်းနဲ့ထမင်းပြုတ်သွားလို့ရှင်ဘယ်လိုရတာပေါ်လဲဟမ်ထမင်းကိုထမင်းမထပ်ပြီးပြုတ်သွားတော့ဘာဖြစ်လဲအရတာထွန်းသွားတာအဲဒီလိုပဲထမင်းကိုထမင်းနဲ့ပြုတ်သွားလို့ဖြစ်တော့အာဂတကနဲ့အာဂတထပ်သွားလို့မရဘူးဒါကြောင့်အာဂတငတိုင်းကတော့သရဏသံသမာဓိဒီပဲဆိုင်ထားတယ်ဒီချုပ်ပုဂ္ဂိုလ်ကြီးကတော့အာဂတနဲ့အာဂတကတိကနဲ့ပြီးတော့အရုပဇန်ရင်ကိုင်းလည်းရရှိတယ်ဆိုပြီးဒီလိုကဒီလိုတော့ပြောကြတယ်။အဲဒီပုဂ္ဂိုလ်ကြီးကပြောလို့ရတယ်ဆိုတော့ဘယ်လိုကြောင့်ရလဲဆိုတာဒီလိုကနည်းနည်းသူတေသနာဖြည့်ကြည့်ပါလေ။ဖြည့်ကြည့်လိုက်တဲ့အချိန်ကမှသူတို့ကရှင်းရှင်းကတိုင်းနေမှာဒီကတိုင်းတွေကိုအခြေခံပြီးတော့အာဂတနဲ့ဇန်ရဏဇန်ကိုရှုထားပြီးတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်။အဲ့ဒါချုပ်ချက်ပြီးတဲ့ပုဂ္ဂိုလ်ကမိမိတို့ဒီအာဂတကတိသုတ္တဆန်ရရှိပြီးရခမနဲ့မိမိတို့မူလကချုပ်ခဲ့ဘူးတဲ့အာဂတနေသေရဏဇန်ရဲ့အာယုံဖြစ်တဲ့ကတိကိုသာအာယုံယူလိုက်လို့ရှိရင်ယူလို့ရတယ်။ဘာဖြစ်လို့လဲ။ခုနကတမိတို့ချုပ်ခဲ့တဲ့အတိုင်းပဲအဘိဓိကိုပြောတဲ့ပုဂ္ဂိုလ်ဟာတစ်သက်လေးမျိုးသောအချင်းရာအဖြစ်ကတိနီကိုကြည့်ချင်ပြီးရတော့အဲ့ဒီတစ်သက်လေးမျိုးသောအချင်းရာထဲမှာခုနကနမူနာတမိတို့ပြောတဲ့ဗုဒ္ဓေကတိယူတယ်ဘရမဇန်ရှုပြီးတော့ဘရမဇန်ကြီးတတိယဇန်မကူပဲတတိယဇန်ခုံလိုက်တယ်။တတိယဇန်ရှုပြီးသုတ္တဇန်မကူပဲနဲ့ဟိုကအာကာသနဲ့အာကာသနဲ့တရားဇန်ကိုခုံရှုလို့ရတယ်။အဲ့ဒီပုံစံမျိုးပါ။နော်။အဲ့တော့အာကာသကတိကနေပြီးတော့မိမိမူလကချုပ်ထားပြီးရှုနေကြဖြစ်နေတော့အဲ့ဒီမူလရှုခဲ့တဲ့အာကာသကိုလှမ်းပြီးတစ်ချက်ပြောင်းပြီးအာယုန်ယူလိုက်တယ်ရတယ်။သို့သောအဲ့ဒီလိုပြောင်းပြီးရှုပါတယ်ဆိုတာကသူကသဘောမပေါက်တဲ့ကြောက်ကြီးပါ။အဲ့လိုတော့မပေါက်တဲ့အတွက်ကြောင့်အာဂန္တကလေးကနေအာဂန္တနေရှင်နဲ့သာကုလိရတယ်ဆိုပြီးသူကညင်းနေခြင်းသာဖြစ်ပါတယ်။တကယ်တော့မရပါဘူးနော်။နောက်တစ်ခုကတော့ဒီနေရာမှာယောဂီကျောင်းကမိတ်တယ်။သရဏဇန်လည်းဝင်စားနေတယ်အတန်ဒီကလေးကြားနေတယ်ဒါဘယ်လိုလုပ်မလဲ။ဒါကဘယ်လိုလုပ်မလဲ။ဟမ်အဲ့ဒါကတော့သူသံတမာတိစွတ်ဉ္ကနည်းနည်းလေးအပြောတဲ့သဘောပါ။ဒီလိုတို့ဇာတ်ကြောင်းလိုက်တဲ့ဘာသာစီစိတ်ဝင်စားပဲကောင်းတာကတော့အရှင်မမောက္ခမထေရမြတ်ဖြစ်ပါတယ်။ရှင်မမောက္ခမထေရမြတ်ကယန္တာဖြစ်တော်မူပြီးတဲ့နောက်လို့ယူဆရပါတယ်။နောက်ဘာဖြစ်လို့လဲ။သောတာပန်ကြီးတော်မူပြီးတဲ့နောက်သောတာပန်ဖြစ်တော်မူတဲ့ထိုနေ့မှာပဲအရှင်သန္တိဘုရားအလောင်းညာဖြစ်တဲ့ဥပနိဒပရပိုက်နဲ့အရှင်မမောက္ခအလောင်းညာဖြစ်တဲ့ကောဏိတပရပိုက်တို့ကမိမိတို့နောက်လိုက်တစ်ပတ်250ကိုခေါ်ဆောင်ပြီးဝိလောကြောင့်တော့သွားပြီးတော့ရှင်ဟန်ပြုချက်ပါတယ်။အာလောအိဘိကုယဟန်ဖြစ်တဲ့ထိုညနေမှာပဲဘုရားရှင်ကသစ္စာရိပါဏိသတ္တဗျာဇဂါရီကိုဟောကြားပြတာဆုဆုံးမှပြတော်မူတဲ့အခါနောက်လိုက်ဒီဘက်250ကအကုန်လုံးအရဟတ္တဖို့ကြီးသွားကြတယ်။ဝေဆတ်ကြီးလားလို့ဒီလိုမထင်နဲ့နော်။လွယ်အောင်သူတို့ညွတ်သက်ခဲ့တဲ့အတိတ်ကြောင့်ဖြစ်ချက်ပါတယ်။ဒီတော့ရှင်သာရိပုတ္တရာကနောက်ကသင်္ဃရဲ့အနုဘရဓမ္မဝိပဿနာဤကိုအခြေခံပြီးဝိပဿနာဘာဝနာကမ္မထာဤကိုသိခံခဲ့ရတယ်။အရှင်မောကလန်ကုရမြတ်ကနောက်ထပ်ခုနှစ်ကာလဝါလပုဒ်တခေါ်တဲ့ယောဂိပြာသွားပြီးတော့သုံးခါညာအပြည့်နဲ့အမိပြုပြီးတောဟုတ်ကိုအတွင်းမှာတရားဘာဝနာသိခံတော်မူပါတယ်။မအိပ်ပါဘူး။ခုနှစ်တည်းနဲ့မအိပ်တော့ခုနှစ်မြောက်နေ့မှာပင်မနွမ်းနေတော်မူတဲ့အတွက်တရားထိုင်ရင်းဖြင့်ဉာဏ်ဥမာငိုင်းပြီးနေတာကိုဘုရားရှင်မြင်တော်မူတဲ့အတွက်ဒီကုဒ္ဒတ္တကနိဗ္ဗာန်မှန်သာရှိတဲ့သလယမန္တသုတ်တာကိုဟောကြားပြီးတော့မူခဲ့ပါတယ်။ထိုသုတ်တာကိုနာကြားပြီးတဲ့နောက်ဘုရားရှင်ထိုသုတ်တာမှာလာတဲ့ညွှန်ကြားတော်မူသည့်အတိုင်းအဘိညာဉ်ရဲ့အခြေခံဖြစ်တဲ့အထွတ်ထိပ်နိဗ္ဗာန်သက်ခုရဲ့အဘိညာဉ်ရဲ့အခြေခံဖြစ်တဲ့သရုတ်တံသမာဓိအလင်းရောင်ကိုဝင်စားပြီးတော့ဉာဏ်ဉာဏ်တစ်ဆင့်ချင်းလင်းနေအောင်သိချင်တော်မူကဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုဆက်လက်သိချင်တော်မူတဲ့အတွက်ထိုနည်းမှာပဲအတ္တကိုတည်သွားတော်မူခဲ့ပါတယ်။ရတ္တဘုဒ္ဓတော်မူပြီးနောက်မှသူကရာဇယုတ်ကိုပြန်လာခြင်းဖြစ်တော့
ရတဲ့ကျိုးသဘောရမြည့်ရဲ့ကံကြီးလို့ဒီလိုတော့ဖော်ပြထားပါတယ်ဒီသဘောရမြည့်ကိုဒီလိုလိုဇန်ကျိုးသွားတဲ့အချိန်ခါတော့ဘုရင်ကမှတော့သိမတွေ့ခဲ့ပါဘူးဘယ်နေရာမှာနေရှိတယ်ဆိုတော့ဒီလိုနဲ့အတိအကျတော့မပြောနိုင်ပါဘူးထူးခြားတဲ့ဒီမှာပြောနေတာကအရှင်မမောက္ခံသုရောမြတ်ကအဲ့ဒီသဘောရမြည့်ကံမှာအာနိစ္စသမဘတ်ခေါ်တဲ့ဒီသံသမာဓိတွေကိုဝင်စားနေတာအမဘအတွင်းမှာဗမိတရမင်းကဒီတမောရမြင့်ထဲမှာစင်ကြီးကိုရေချနေတဲ့အချိန်ကဗမိတရမင်းရဲ့စင်ကြီးကိုရေချတဲ့အခါမှာစင်ကြီးတကောင်နဲ့တကောင်တို့ဝိလို့အော်မီတဲ့အတန်တွေကိုဓမ္မဘအတွင်းမှာသူကကြားချနေတယ်။ညီကြားနေတဲ့အချိန်မှာပတ်သက်ပြီးတော့ဘုရားရှင်ချင်းတင်ပြပြောထားတော်မူပါတယ်။သို့တော့ပါရမီကအထကရာဘုရားပြောမယ်ဆိုရင်ဒီအာနိစ္စဓမ္မဘကဒီသုဒ္ဓတာဓမ္မာတိကိုပဲဆွေးနွေးနေပါတယ်။တချို့ညံမှာတော့ဒီအာနိစ္စဓမ္မဘကဝိညာဉ်ဉာဏ်ရဏသံနဲ့အာဂိဉာဏ်ကသံအတိဖွင့်ဆိုထားတာလည်းရှိပါတယ်။ဒီရှိနေတော့ဒီနေရာမှာပြောနေတာကသံသမာပတ်ကသုဒ္ဓသံသမာကသမာပတ်ကဆိုတော့သမာပတ်ကဝိဇာနေတဲ့အချိန်ခါမှာဒီသမာပတ်ရဲ့အတ္တမှာအတန်ကြားတယ်ဆိုတာကဒီလိုပါ။အာယုံကသိပြင်းထန်လိုက်တဲ့အခါမှာဒီအာယုံကအရှင်မမောကဂုရုမြတ်ရဲ့သောတာပတ္တရအကြည့်တက်ကိုတော့ပြီးရိုက်ခံလိုက်တဲ့အခါမှာသောတာရဝိကြီးရှိကခိတ္တခဏဖြစ်တယ်ဒါပေမဲ့မိမိယူပွားနေတဲ့အကျုပ်ကအာယုံကဆက်လက်ပြီးကြီးလာနေတယ်အာနမနပြိပကနိမိတ်တို့လိုဒီနိမိတ်ကဘုံမြုပ်နေချင်းပြောင်းမသွားဘူးကတိုင်းနိမိတ်ကြီးကလည်းအလတ်တူပဲမြုပ်နေချင်းပြောင်းမသွားတာဒီနိမိတ်ကိုပြန်ဖန်ဆက်နေတာနဲ့ဇံကချင်းပြောင်းဝင်သွားတယ်ပြောင်းဝင်သွားတဲ့ချိန်ကပြတ်လာတာဇန်တဘာကအဲ့မှာဒီကြိုးညာကြိုးရတဲ့အံကိုကြားချင်းဖြစ်ပါတယ်ဒီချက်ကိုဘုရားရှင်ကပြင်ပြတယောက်ရတဲ့အချိန်ခါမှာအဲ့ဒီမှာဝိတုဇာကြောင့်ပုဂ္ဂိုလ်တန်တိအကြောင်းလာရှိခဲ့ပါလေပုဂ္ဂိုလ်တန်ကြီးခေါ်တဲ့ပြပိုက်တူသူကသိပင်အောင်တဏီယာမှာထင်ပြီးတော့သံသမာပဝင်သားတယ်သမာပရှိပါကိုဝင်သားတယ်အဲဒီလိုဝင်သားနေတဲ့အချိန်ခါမှာသူထိုင်ကြည့်တဲ့သိပင်နဲ့မလမကမ်းမှတည်ရှိတဲ့လက်လန်းကနေလက်အသင်းကရဖြတ်သွားတယ်သူလုံးဝအပြာမကြားလိုက်အမဘတ်မှာထားတဲ့အချိန်ခါမှာကြည့်လိုက်လို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးကမြုံမုံနေဖုံးအုပ်ထားတာသွားတွေ့ရတယ်ဒီကြောင့်ကမဟာပရိနိဗ္ဗာန်မဟာပရိနိဗ္ဗာန်သုတ္တမလာရှိချပါဒီကြောင့်ကတော့မဟာပရိနိဗ္ဗာန်သုတ္တမလာရှိပါတယ်ဒီချက်ချက်ပတ်သက်ပြီးတော့ဘုရားရှင်ကမိမိရဲ့သမာဓိကိုထပ်ပြီးဟောပြတာကတောအုပ်တစ်ခုအတွင်းလို့ဆက်ပါတယ်နော်အဲဒီတောအုပ်တစ်ခုအတွင်းမှာဘုရားရှင်ကသိဉာဏ်လျှောက်တော့မူတယ်တောအုပ်ရဲ့ပဝန်းကျင်မှာလက်ကင်းကြည့်ရလေလေတော်ယောက်ျားကလက်ထွန်နေတဲ့အချိန်ဖြစ်တယ်ကုလမောဟကြအခါမိုးကြောင့်ကပြစ်ချလိုက်တော့လက်လုံးယောက်ျားနဲ့နွားရည်ဆိတ်ကြီးအဲ့ဒီမသေးပါဘူးအဲ့ဒီမိုးကြောင့်ပြစ်လိုက်တဲ့အံကိုဘုရားရှင်ကဈဉံကြွတော့မင်းသမဘောက်ဝင်စားနေတယ်အဲ့ဒီအံကိုလုံးလုံးမချလိုက်တာဒါသမာဓိဒီဂရီဘုံမှာမိရဲ့ဆိုတဲ့အဖြစ်ပဲပါနော်ဘုရားသရုပ်တန်ဆိုတာကဖြစ်ခြင်းနဲ့ဖြစ်မယ်တို့တော့သရုပ်တန်အတုအယောင်နဲ့ဖြစ်ခြင်းဖြစ်မယ်အတုအယောင်ဆိုတာကသရုပ်တန်မယောင်ဖဲနဲ့မိမိကသရုပ်တန်ဆန်းလို့ထင်လို့ဖြစ်ခြင်းဖြစ်တတ်ပါလေအကြေတကယ်သရုပ်တန်သမာဓိဖြစ်ရင်လည်းရှင်မောဟကံကုရုမြတ်ကဲ့သို့အာယုရဲ့လက်ခံမှုကအကောင်းနေကြီးအတန်ကိုလည်းသွားချက်တယ်ဘာကြားကြလဲချက်တတ်ပါလေသောကအတန်ညတ်တာကသံသမာဓိမဟုတ်ပါဇံကခိတ္တချလိုက်တဲ့အချိန်ကမှသောတာဒရဝိကြီးစိတ်အရှင်ကြီးဖြစ်တယ်ပြီးတော့မှဇံကိုဖြတ်မြင်ကြည့်အာယုဇံရဲ့အကျုပ်ကအာယုကထင်ရှားရှိနေသေးတဲ့အတွက်ပြန်ပြီးဇံဝင်စားလိုက်ခဲ့တဲ့အချိန်ချက်ချင်းလူလူကူကူဆက်ကံပိုင်းအမှဇံကဝင်စားတော့ကြဒီသဘောသာဖြစ်ပါနော်ဒီနေ့တော့ဒီလိုနဲ့ပဲတရားနာကြဆိုတာနော်အားလုံးပဲ